Okay, alo, Siam nha, alo, mingla Okay, line ပေါ်မှာချီวရ้ှาုวမมဲ့ิလงူลาရောบ้าချီရှုနေတဲ့လူရောရှိခဲ့မယ်ဆိုရင်အားလုံးမင်္ဂလာပါလို့နှုတ်ဆက်ပါရစေ။ကျွန်တော်တို့ပတ်စင်ပတ်တိုင်းတနင်္လာနေ့ညနေပိုင်း6နာရီခွဲအရှိပိုင်းစံတော်ချိန်ပေါ့နော်။NAD မြန်မာ Sabbath School ဌာနကနေလိုက်လိုက်လဲလဲကြိုဆိုရဲ။ဘုရားရှင်ရဲ့ပို့ဆောင်မှုကြောင့်ကျွန်တော်တို့မဟာတိုက်လံပွဲဆိုတဲ့ဒီစာအုပ်ကြီးစာအုပ်လေးပေါ့နော်ကျွန်တော်တို့အခုသင်ခန်းစာ73တောင်ရောက်ရှိသွားပြီဖြစ်တယ်ဘုရားကောင်းမြတ်တယ်ကျွန်တော်တို့ဘာတွေများသင်ခဲ့ကြသလဲကျွန်တော်ဘာတွေများမှတ်မိသလဲဘာတွေများအသက်တာမှာထူးခြားမှုရှိလာသလဲဒါတဦးချင်းစီရဲ့အသက်တာမှာကျွန်တော်သုံးသပ်ရမယ့်ဟာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်ဆက်လက်မဝေငှခင်မှာကျွန်တော်ဦးစွာဆရာမောင်ဘီးနဲ့အတူအသင်ရှင်သောဝိညာဉ်တော်ကိုဖိတ်ခေါ်ရအောင်အောင်မြေမရရှိတဲ့မို့တော့ကျွန်တော်တို့ဘာကိုရောရှင်ဤကေတင်ချင်းစီမံကိန်းအကြောင်းနဲ့တော်၎င်းကိုရောရှင်ဤတဖက်၌ကိုရောရှင်ကိုတွန်းလှန်နေသောစာတမာနဤလှုပ်ဆောင်ချက်များကိုတော်၎င်းနောက်ဆုံး၌ကိုရောရှင်ဤအပြစ်နှင့်အပြစ်သားများကိုမေကဲ့သို့ဖြေရှင်းသွားမည်နည်းဆိုတဲ့သင်ခန်းစာများကိုယနေ့တင် जा ချင်းနောက်ဆုံးပတ်ဖြစ်ပါれဖဖျာအာသမီတို့ကိုတန်ရှင်တော်ဝိငင်တော်ဖြင့်ယနေ့တိပို့ဆောင်တဲ့အတွက်ကြောင့်ကိုရောရှင်ကိုကျေးဇူးတင်ပါれယနေ့လဲအာသမီတို့နဲ့အတူပါရှိတော်မူပါအရောက်တိုင်းပေါ်၌တန်ရှင်တော်ဝိငင်တော်တကိုတဲ့ရောက်စီလျက်ကိုရောရှင်တရားတော်ကိုကိုရောရှင်အလိုတော်တိုင်းပြောကြားဟောကြားအဲနိုင်မှုရန်ကိုရောရှင်အရောက်တိုင်းပေါ်၌တန်ရှင်ဝိညာဉ်တော်တကိုတက်ရောက်စေတော်မူပါစေတော်မူပါသည့်ဖြင့်ကြားနာရမည့်သူများအပေါ်၌လည်းကိုရောရှင်တန်ရှင်သောဝိညာဉ်တော်တကိုအားဖြင့်သူတို့နှလုံးသားကိုထိတွေ့လျက်အုံနောက်အတိငင်များကိုပွင့်လင်းစေလျက်ကိုရောရှင်တရားတော်ကိုမြင်တွေ့ရသောအခွင့်ကိုပေးသနာတော်မူပါအာမင်အစီအစဉ်ဆက်အလုံးစုံကိုယ်တော်ရှင်လက်တော်၌ခရစ်တော်၏နာမတော်အားဖြင့်ယုတိလင်းမြစွာဆက်ကအပ်နံပါတ်ဖပါရတခင အာ်အမာင်မင။ဆရာမပြုတ်ထူးကျေးဇူးတင်လေ။ကျွန်တော်ဒီကနေ့နောက်ဆုံးသင်ခန်းစာရဲ့ကောင်းစဉ်ကတော့ဘုရားရှင်မြစ်တာတော်အောင်မြင်မှုကဲ့။ဆိုတော့အင်္ဂလိပ်မှာကျွန်တော်တစ်ချက်ကြည့်မယ်နော်။ The Triumph of God's Love Ellen G. White ကသူ့ရဲ့ Conflict Series ငါးအုပ်နော်စရေးတဲ့အခါမှာ Patriarch and Prophet, Prophet and Kings, Desire of Ages, The Acts of Apostles, and the Great Controversy ဖြစ်တယ်။အဲ့ဒီငါးအုပ်ကိုစရေးတဲ့ Patriarch and Prophet ပထမစာကြောင်းမှာဘုရားရှင်ဒီချစ်ချင်းမေတ္တာဖြစ်တော်မူ၏လို့အစပြုခဲ့တယ်။ The Great Controversy ရဲ့စာအုပ်နောက်ဆုံးစာကြောင်းနော်နောက်ဆုံးပိုက်ရဲ့နောက်ဆုံးစာကြောင်းမှာလဲ God is Love ဆိုပြီးတော့အဆုံးသတ်ခဲ့တယ်။ဘုရားရှင်ရဲ့ယက်တီမှုဘုရားရှင်ရဲ့ဖြစ်စဉ်ကိုရေးတဲ့အခါမှာမမဝိုက်ကကောင်းမွန်စွာနဲ့ဘုရားချစ်ချင်းမေတ္တာဖြစ်ကြောင်းကိုကျွန်တော်တို့ဖော်ပြခဲ့တာဖြစ်တယ်။ဒီတိုက်ပွဲကြီးဘလောက်ပဲပြင်းထန်ပြင်းထန်တကယ်တမ်းကျွန်တော်တို့ယုံကြည်သူတွေနဲ့ဘုရားဟာချစ်ချင်းမေတ္တာဖြစ်တယ်ဘယ်လိုပဲကျွန်တော်တို့ကဒုက္ခတွေပြဒနာတွေအခက်အခဲတွေရှိနေပါစေဘုရားကကျွန်တော်တို့ဘက်မှာရှိတယ်။အဲ့ဒါလေးကကျွန်တော်တို့ကိုမျှော်လင့်ခြင်းပေးနေတာဖြစ်တယ်။ကျွန်တော်တို့ကမ္ဘာပေါ်မှာ denomination အများကြီးရှိတယ်၊သင်္သာအများကြီး၊သင်္တော်အများကြီးရှိတယ်။ဒါပေမဲ့ the great controversy ဆိုတဲ့တိုက်လံပွဲအစိုးနဲ့အကောင်တိုက်လံပွဲကိုတိတဲ့ doctrine အနေနဲ့တိတဲ့အသင်းတော်ကျွန်တော် Seventh Day Adventist လောက်ပဲရှိတယ်။ Jew တွေမှာရှိတယ်အဲ့ဒီ doctrine ကကျွန်တော် Seventh Day မှာလည်းရှိတယ်။ဒါမမဝါရဲ့ရေးသားထားတဲ့စာပေတွေအားဖြင့်ကျွန်တော်တို့အထူးသဖြင့်ဒီဟာကိုကောင်းကောင်းမွန်မွန်မြင်နိုင်ခြင်းဖြစ်တယ်။ဒီတော့တခြားလူတွေတခြားအသင်းသားတွေကဥပမာတချို့သောမိဂွန်းတွေဥပမာဗုဒ္ဓဘာသာတွေထုတ်တတ်တဲ့မိဂွန်းဖယားကအရာအခက်သိန်းကိုတိပြီးတော့ချစ်ချင်းမေတ္တာဖြစ်ရင်ဘာဖြစ်လို့ဒီလိုခက်ခဲတွေဖြစ်စေတယ်လဲဆိုတဲ့မိဂွန်းမျိုးကိုသူတို့အနေနဲ့ဒီ The Great Controversy ကိုအခြေပြုပြီးတော့မဖြေဘူးဆိုတော့ဖြေရခဲ့တဲ့မိဂွန်းတွေအများကြီးရှိတယ်ကျွန်တော်တို့ဒီကနေ့အလိုကြမ်းချက်လေးကိုအရင်ဆုံးရွတ်ပြပါမယ်ဖတ်ပြပါမယ်ဗျာဒိတ်27ငယ်3နဲ့4ဖြစ်တယ်ကပောက်ချန်ခန်းကြီး1နဲ့2တန်းမှာအပြစ်နဲ့ပတ်သက်တဲ့အကြောင်းအရာမပါသလိုတထောင်နဲ့100ကျော်ရှိတဲ့1130 1186လောက်ရှိတဲ့ခန်းကြီးစာအုပ်တအုပ်လုံးမှာရှိတဲ့အထဲမှာပထမအခန်းကြီးနှစ်ခန်းရဲ့နောက်ဆုံးဒုတိယနှစ်ခန်းရဲ့
ရက်27နဲ့20နှစ်မှာအပြစ်ဆိုတဲ့အရာမတွေ့တော့ဘူးပြောချင်တာကအပြစ်နဲ့ဆိုင်တဲ့အရာတွေမပါတဲ့ဘုံတစ်ခုရောက်ရှိနေကြအောင်ကျွန်တော်တွေ့ရတယ်ဆက်ဖတ်ရအောင်နော်ကောင်းကင်မှာကြီးသောတန်ကဘုရားသခင်တဲတော်ဒီလူတို့တွင်ရှိ၏လူတို့နဲ့အတူဂိမ်းဝတ်တော်မူ၏ဂိမ်းဝတ်တော်မူမီလူတို့ဒီသူတို့ဒီကိုတော်၏အလူဖြစ်ကြလိမ့်မည်ဘုရားသခင်ဒီကိုယ်တော်တိုင်သူတို့နဲ့အတူရှိနေ၍သူတို့၏ဘုရားသခင်ဖြစ်တော်မူမီဘုရားသခင်သည်သူတို့၏မျက်စိ၌မျက်ရည်ရှိသမျှတို့ကိုတုပ်တော်မူမီနောက်တဖန်တည်ပေးမရှိရစိတ်မသာညှိတွားခြင်းအော်ဟစ်ခြင်းပင်ပန်းခြင်းလည်းမရှိရအကြောင်းမူကားရှေးဖြစ်ပူသောအရာတို့သည်လည်း၍သွားကြပြီဖခင်ကယောဟန်ကိုကြိုတင်ပြထားတာဖြစ်တဲ့ဒီအရာတွေအကုန်လုံးပျောက်ကွယ်သွားမယ်ဒီပြဿနာเนาะဒီလောကမှာရှိတဲ့သင်္ခါရဆိုတဲ့အရာတွေအကုန်လုံးပျောက်ပြယ်သွားမှာဖြစ်တယ်။ဘာကအနိုင်ရတယ်လဲဆိုဖခင်ရဲ့ချစ်ချင်းမေတ္တာကအနိုင်ရတာဖြစ်တယ်။အဲ့ဒီချစ်ချင်းမေတ္တာတင်းနဲ့ကျွန်ုပ်ရဲ့မျောလင့်ခြင်းဖြစ်တယ်။ခုနကျွန်တော်တို့ဆရာကြီးရည်ရည်မောမောနဲ့ရည်ပြီးတော့မောရတဲ့အရာစကားတစ်ခုဆရာတင်ဝင်းကကောင်းကင်မှာအံ့ဩဆရာမိကွန်းတွေထဲမှာဒီဆရာ6ယောက်သာမပါခဲ့ရင်ဆိုတဲ့မိကွန်းတကယ်တော့ကျွန်တော်တို့လည်းထိုက်တန်တဲ့လူတွေမဟုတ်ပါဘူး။ဒါပေမဲ့ဖယားရဲ့ချစ်ချင်းမေတ္တာကြောင့်သာလင်ကျွန်တော်တို့ဒီနေရာမှာရောက်ရှိနေခြင်းဖြစ်ပြီးတော့ဖယားရဲ့ဂတိတော်ကလည်းချစ်ချင်းမေတ္တာကြောင့်သာလင်ရရှိမှာဖြစ်တယ်။ဆုံးလင်လို့ရမယ်ဆိုရင်တော့ဒီရဆရာတွေတယောက်မှထိုက်တန်တော့သူမရှိပါဘူး။အဲဒီတော့ကျွန်တော်တို့အားလုံးရဲ့မျှော်လင့်ခြင်းကဖယားရဲ့ချစ်ချင်းမေတ္တာသာလင်ဖြစ်တယ်။အဲဒီအကြောင်းအရာကကျွန်တော်တို့ကိုဆက်ပြီးတော့ဒီနေ့လေ့လာရမယ့်အကြောင်းအရာဖြစ်ပြီးတော့ပထမဆုံးအနေနဲ့ဆရာမောင်ဘီကိုတနင်္ဂနွေတင်ခန်းစာခက်ခဲတဲ့အချိန်ဘေးကကာလရောက်တဲ့အချိန်မှာဘယ်လိုမျောလင့်ခြင်းမျိုးထားမလဲဆိုတဲ့အကြောင်းသူရှင်းပြသွားမှာဖြစ်ပါတယ်ဆရာဘေးခေါ်ပါတယ်အားလုံးမင်္ဂလာပါဒီနေ့ဘာသာဇွန်လ23ရက်နေ့မှာကျွန်တော်တင်ကြားရမယ့်သင်ခန်းစာပေါ့နော်ခေါင်းစဉ်လေးကတော့ဆင်းရဲဒုက္ခကာလထဲကနေပြီးတော့ကျွန်တော်မျောလင့်စရာပေါ့နော်အဲ့တော့ဘယ်သူတွေကဒုက္ခလှလှတွေကြုံမလဲဟုတ်လားဘယ်သူတွေကကယ်လွတ်ခြင်းကိုခံရမလဲဆိုတာကျွန်တော်သိရတယ်ဆိုတော့ဗျာဒိတ်အခန်းကြီး22နှင့်အငယ်31တွေကိုကြည့်တဲ့အခါကျတော့လူနှမျိုးတွေ့ရတယ်ဗျလူနှစုပေါ့နော်လူနှစုတွေ့ရတယ်တချို့ကတော့မတရားတော့သူမတရားတော့သူတွေဟလာမတရားတော့သူတရားတော့သူတန်ရှင်းခြင်းမရှိတော့သူမစင်ကြယ်တော့သူဟလာလူနှမျိုးတွေ့ရတယ်ဆိုတော့ကျွန်တော်ကကဘာကျွန်တော်တို့ဒီကဘာမီကြီးဟာအစကဖရာတခင်ရဲ့ကောင်းကြီးမင်္ဂလာကောင်းတယ်ဆိုတဲ့အရာနဲ့စပြုတ်ခဲ့တယ်။ဒါမဲ့အဆုံးလေးမှာတော့ဘယ်လိုဆုံးသွားမလဲဆိုတာဗျာဒိတ်ခန်းကြီး16ကိုဖတ်တဲ့အခါကျတော့ကကြီးခုနှစ်ပါးကြာလာပြီးတော့လူတွေအားလုံးကဒီဘေးဒုက္ခကိုကြုံရမယ်ဆိုတာကျွန်တော်သိရတယ်။ဒါတဲ့ဘယ်အချိန်မှဒါဒီဖြစ်မလဲဆိုတော့ခရစ်တော်ဒီကျွန်တော်တို့အတွက်ဂျီပရိုဟိတ်အမှုကိုပြုတော်အချိန်နောက်ဆုံးပိုင်းမှာတော့၎င်းပြုပြီးမှပြီးဆုံးသွားတဲ့အချိန်မှာတော့၎င်းဒီကတ်ဂျီခုနှစ်ပါးကြမယ်ဆိုတော့ကျွန်တော်သိရပါတယ်အတိအကျမသိပြီးမဲ့ဒီအတိုင်းဒီအတော်တွင်ဖြစ်မယ်ဆိုတော့ကျွန်တော်သိရပါတယ်ဆိုတော့ဒီနောက်ဆုံးတော့ကတ်ကဘာခုနော်နောက်ဆုံးဘေးတိုင်ခုနှစ်ပါးကြတဲ့ခါမှာဘသူတွေကခံစားရမလဲဆိုတာကျွန်တော်တို့ဥပမာကြည့်လို့ရှင်ဣတီလလူမျိုးတွေကအက်ကုတုနိုင်ငံနေပြီးတော့ထွက်သွားခံနေအချိန်မှာဘသူတွေကကြုံရတယ်လဲဆိုတော့ဖရစ်တော်ဖျားတကင်းကိုမကိုးဝဲတဲ့အက်ကုတုလူမျိုးတွေယုတ်သူစင်းသူကိုကိုွယ်တော်လူတွေအားလုံးကြုံရတယ်ဒါပေမဲ့ဂါဇာကမ်းမြောင်ဒေသမှာနေတဲ့ဖျားတကင်ကိုယုံကြည်ပါတယ်ဆိုတော့ဣတီလအမျိုးတွေကမကြုံရဘူးသူတို့စီမှာဒီဘေးဒုက္ခတွေမကြုံရဘူးအဲ့ဒါ7ပါးအခုနောက်ဆုံးမှကြတော့9ပါးဖြစ်မယ်ပေါ့နော်ဆိုတော့ဥမာပြောမယ်ဆိုလို့ရှင်အနာစိမ့်ပေါက်မယ်ဆိုတော့ပထမတစ်ချက်လွယ်တော့မလွယ်ဘူးတော့တကူလုံးအနာစိမ့်ပေါက်မယ်ဆိုတော့မလွယ်တော့ဘူးဗျနော်ဆိုတော့အနာနေကြီးကအရန်ပူလောင်ပြီးတော့ကျွန်တော်တို့မိလောင်တလို့လောင်မယ်ဆိုတဲ့အရာတွေဒါတည်းမလွယ်တော့ဘူးဆိုတော့မောင်မိုက်အတိတွေအားကပ်ဆိုတော့
အဲ့ချိန်မှာဘတူရီကဖိယားတခင်ကိုယုံကြည်ပါတယ်ဆိုတဲ့လူတွေကဘယ်လိုနေမလဲအဲ့ချိန်ကြရင်ဒီကအခြားသောမယုံကြည်သောသူများလိုပဲဒီဒုက္ခဆင်းရဲကြုံတွေ့ရမလားဆိုတော့ကျောင်းစာထဲမှာပါတယ်ဗျအဲ့ဒါတကယ့် good news ပါဖိယားတခင်ကိုယုံကြည်ရဲ့တဲ့သူရဲ့နာမည်ကအသက်စာဆောင်ထဲမှာစည်ရင်းဝင်သောသူများဟမ်ဖိယားတခင်ကိုယုံကြည်သောသူများအသက်စာဆောင်၌ပါဝင်သောသူများကမကြုံရဘူးလို့ပြောတယ်ဂျရမိုင်းအခန်းကြီး30အငယ်9မှာအာသူနည်းရကဘယ်လောက်ကြောက်စရာကောင်းကလေးဆိုတော့ခိုင်းနှိုင်းစရာမရှိဘူးတဲ့ဘယ်လောက်အရန်ကြောက်စရာကောင်းပါတယ်တဲ့ကြီးသောနည်းရဖြစ်ပါတယ်တဲ့တော့ရတွင်တချို့လူတွေကကဲတင်ချင်းကိုခံရမယ်ဘယ်သူတွေကကဲတင်ချင်းခံရမလဲဆိုတော့ယုံကြည်သောသူအသက်စာဆောင်နဲ့အသက်စည်ရင်းပါသောသူများဖြစ်မယ်တဲ့ဘယ်လောက်ကြောက်စရာကောင်းမလဲဆိုတော့ယောက်ျားတွေကအာမွေးဖွားတော်မယ်မိန်းမတွေအတိုင်းပဲနားတယ်နားတယ်ဆိုတော့အော်ရမှာအဲ့လောက်ထိဖြစ်မယ်လို့ဂျေရမိုင်းအထက်မှာဟောပြသွားတယ်။ဟုတ်ပြီ။ဒါဆိုရင်ဒီနေ့ဒီလောက်ကြောက်စရာကောင်းတဲ့ကကြီးသေးကနေလွတ်မြောက်ခြင်းခံရမယ့်လူတွေမှာကျွန်တော်ဘယ်လိုပါနိုင်မလဲ။နံပါတ်1ခရစ်တော်နဲ့အတူကိုယ်တိုင်မိတ္တဟာရဖွင့်တော်သူများဖြစ်ရမယ်။နေ့စဉ်အသက်တာမှာနော်။ personal relationship ရှိရမယ်ခရစ်တော်နဲ့ personal relationship ရှိရမယ်ဒုတိယတစ်ချက်ကအရာအားလုံးတဲ့ကိုတော်ကိုသာအိုးစားပေးတော်သူများဖြစ်ရမယ်ဟာလာခရစ်တော်ပြောတယ်မိမိရဲ့မိန်းမအငယ်ကိုအားလုံးတဲ့ခရစ်တော်ကိုသာပထမထားရမယ်လို့ပြောတယ်เนาะအဲ့ဒါအဲ့လောက်ကြည့်ဆိုတော့တတိယတစ်ချက်ကတန်ရှင်သောဝိငင်တော်နဲ့ပြည့်စုံရင်တန်ရှင်သောဝိငင်တော်အားဖြင့်ဖျားတခင်စီရနေကောင်းဖြောင်းမခြင်းမင်းလာဖြောင်းမခြင်းတဝုလုံကိုရတော်သူများဖြစ်ရမယ်ဆိုတော့ကျွန်တော်သိရတယ်နံပါတ်၄မှာစာတန်ရဲ့လက်ဖြာတွန်းလှန်ခြင်းကိုနော်စိတ်ဆန္ဒရှိစွာတွန်းလှန်နိုင်တော်သူများဖြစ်ရမယ်နံပါတ်၅မှာခရစ်တော်ရဲ့အချင်းစရိတာအတိုင်းကျင့်၍အသက်ရှင်တော်သူများဒါရီကဖျားတခင်ကကျွန်တော်တို့ကတ်ဒီကတ်ကြီးထဲကနေကအာကဲတော့တော့မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့အာဗျာဒိတ်အခန်းကြီး3အငယ်30ကိုကျွန်တော်ဖတ်ပါမယ်။ဗျာဒိတ်အခန်းကြီး3အငယ်30မှာဒီနေ့ငါဤတီးခန့်ခြင်းနဲ့ဆက်ဆိုင်သောနှုတ်ကပတ်တရားကိုစောင့်ရှောက်သောကြောင့်မိကြီးပေါ်၌နေသောသူတို့ကိုစုံစမ်းခြင်းငါလောကီနိုင်ငံအယက်ယက်နှံ့တို့နံပြလက်တန်သောစုံစမ်းကာလ၌တင်းကိုငါဆောင်းလျှောက်မိတဲ့အဆလာခန်းကြီး46ကိုတစ်ချက်ပတ်ကြည့်ရအောင်ဆလာခန်းကြီး46ကတိတ်ပြီးတော့ကျွန်တော်ကိုခွန်အားပေးတော့ကျန်းစာဖြစ်ပါတယ်ဖျားတကင်းငါတို့ခိုးလုံရာဖြစ်ရခွန်အားကိုပေးတော်မူ၏ဘေးရောက်ဒီကာလအထူးသဖြင့်ကိုမတော်မူကြောင်းထင်ရှားလျက်ရှိ၏တဲ့သူကြောင့်ပထဝီမေကြီးတို့ရွေသွား၍တော်များတုံလှုပ်လျက်တမှုတရားတို့ကြတော်လဲငါသည်ငါတို့ဒီကြောက်လန့်ချင်းမရှိရဘူးတဲ့တမှုတရားရည်ဒီဟုံးဟုံးမြိတ်မွေနောက်ပါလေစေလိုင်းတပိုးထသဖြင့်တော်များတုံလှုပ်ပါလေစေတဲ့ကျွန်တော်တို့မကြောက်ရဘူးတဲ့အငယ်ခုနှစ်ကိုကျွန်တော်ဖတ်ပါမယ်ကောင်းကင်ဘူးချီအရှင်သာရဖျားသည်ငါတို့နှင့်အတူရှိတော်မူ၏ຢາກໍອະມິວີພະຍາທະຄິນດີງາດົກຄູລົງຍາຜິດດໍມູອີສະນັ້ນລູດີຫະບອກແຫຼະອ້າຍໄຊງຈາຍຄຣິດດໍຍેອາເມດິເອຊັນບໍເນາະຈົນເຮົາຕົວພຽງຈ້າວົນພຽງມີຊີບໍ່ຊິບູສຸຍິນເບລູອັດແຕຊິນແມ່ແຫຼະເດຈົນເຮົາພະຍາທະຄິນຫະຈົນເຮົາກະດິປີບາແດອະສົງທີ່ດາຍອງຄຣິດດໍຈົນເຮົາແນ່ຕູຊີມາຜິດບາແດສະນັ້ນອ້າຍໄຊງມາຄຣິດດໍກະအာသူရဲ့ကေတင်ချင်းလုပ်ငန်းတရားစီရင်ချင်းလုပ်ငန်းပြီးဆုံးသွားတော့လည်းပဲခရစ်တော်ကကျွန်တော်တို့နဲ့အတူရှိမှာဖြစ်ပါတယ်ဆိုတော့အဲဒါကြောင့်သင်ခန်းစာမှာဘယ်လိုရေးသားတယ်လဲဆိုတော့ယေရှုရှင်ဤတဲ့ကျွန်တော်တို့နဲ့အတူရှိပါမေဂရိတော်ရှိပါတယ်တဲ့ယုံကြည်ကိုးစားခြင်းဟူဒီမှာကဘာကြီးအစိတ်အစိတ်ကွဲကြီးကွဲသွားပါစေကိုယ်တော်ကိုဆက်လက်ဆွဲကွယ်ဆွဲကင်နိုင်ခြင်းကိုစစ်မှန်သောယုံကြည်ခြင်းဖြစ်ပါတယ်တော့ကျွန်တော်တို့အဲ့ချိန်ကြရင်စစ်မှန်သောယုံကြည်ခြင်းရှိတော်သူများအဆုံးထိကျွန်တော်တို့ကောင်းကင်နိုင်ငံရောက်သွားတဲ့အထိတစ်ချက်မှ
တဆက်ကမြမလက်ခရစ်တော်ကကျွန်တော်တို့နဲ့အတူရှိပါမယ်ကကြီးခုနှစ်ပါကြလေပါစေဆယ်ပါကြလေပါစေခရစ်တော်ကကျွန်တော်တို့ကယ်တင်တော်မှာဖြစ်ပါတယ်ကျွန်တော်အားကြားနိုင်ရသောသူများအားအတွက်ခွန်အားဖြစ်ဖို့ဘုရားတခင်ကောင်းချီးပေးပါစေအာမင်ဂျေဇုတင်ပါတယ်ကျွန်တော်တို့နားလည်မှုလွဲနိုင်တဲ့မယူနာစကားပိတ်တဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ပြန်ခေါ်သွားမယ်ပြန်ရုပ်သိမ်းမယ်ကျွန်တော်တို့ကဝိညာဉ်တော်ရဲ့အကူအညီလည်းမရှိတော့ဘူးဘယ်သူမှကျွန်တော်တို့မကူညီတော့ဘူးကျွန်တော်တို့ကိုစွန့်ပစ်ထားမယ့်ပုံစံမျိုးကျွန်တော်တို့နားလည်ခဲ့ဘူးကြတဲ့တို့ယုံကြည်ပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ကိုတို့ကပတ်တော်ဂရီတော်ဖြစ်တဲ့သင်ငါဒီလဲခက်ကပါကုန်ဒီတိုင်းတင်းတို့နဲ့တူရှိနေမယ်ဆိုတဲ့ဂရီတော်ဖြစ်ပါတယ်ခုနဆရာပြောသွားတယ်ဒီလိုဘေးဒုက္ခကာလမှာဖရာအတူရှိရမယ့်အချက်တွေ၅ချက်၆ချက်တောင်သူပြောသွားတယ်၅ချက်တောင်ပြောသွားတယ်နော်အဲ့ဒီထဲမှာမပါတဲ့အချက်တစ်ခုကတော့ပါလဲဆိုတော့အခုကလေးကဟိုးတောကြိုတောင်ကြားထဲမှာအိမ်ကြီးကျူဝဲထားအဲ့ဒီဒုက္ခကာလမှာသွားပြေးပုန်းလို့ရအောင်ဆိုတဲ့အချက်ကတော့မပါလာဘူးတချို့လူတွေကအဲ့ဒီနေ့ရက်အတွက်ဘယ်လိုပြင်ဆင်လဲဆိုတော့ငွေတွေတကုန်စုပြီးတော့ဟိုးတောထဲမှာအိမ်ဝယ်ဖို့နေရာဝယ်ဖို့ပြင်တဲ့လူရှိတယ်မာယွန်းတဲ့လမ်းဖြစ်တယ်ခုနဆရာပြောတဲ့အချက်၅ချက်ကိုမကြားလိုက်ရင်ပြန်နားထောင်ပါလို့ကျွန်တော်နည်းပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်နေတဲ့ခု live ကြည့်ရှုနေတဲ့လူ20ဦးနဲ့ဆရာတို့နဲ့ဒူးမိတ်ဆက်ချင်တယ်ရှေ့ဆုံးသားမှာကိုဆိုင်ဆိုင်ရှိတယ်ဗျကိုဆိုင်ဆိုင်ကားမောင်းနေသလားအိမ်မှာရှိနေတာကျွန်တော်မသိဘူးဒါပေမဲ့ကိုဆိုင်ဆိုင်နဲ့မဆုံတာကြပြီကိုဆိုင်ဆိုင်မင်္ဂလာပါဒူးလည်းမင်္ဂလာပါဆရာများခင်ဗျာဆိုပြီးကျွန်တော်နှုတ်ဆက်ထားဆိုတော့ကိုဆိုင်ဆိုင်တော့ရှေ့ဆုံးသားရှေ့ဆုံးခုံမှာထိုင်နေတယ်ဂျေဇူးတင်တဲ့အချိန်မမရောက်ရှိလာတယ်ကျွန်တော်တို့ဘက်က10မိနစ်တောင်နောက်ကြတယ်ဒီနေ့เนาะဆိုတော့ကနေဒီယန်ဒါကတော့ဆရာကြီးများအားလုံးမင်္ဂလာပါတဲ့ Aussie Pride ကနေနားထောင်နေပါတယ်ဆရာကြီးများရောက်စီတန်းဘုရားသခင်ကောင်းကြီးချပေးပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်သင်ကိုယ်လည်းဘုရားကောင်းကြီးပေးပါစေရင်လည်းအရှိဆုံးခုံမှာထိုင်နေတဲ့အုပ်စုထဲမှာပါပါတယ်လို့ Gabriel Zor ကလည်း Good morning ဆိုပြီးတော့ Saul ရောလည်းမင်္ဂလာပါဆိုပြီးနှုတ်ဆက်ထားပါတယ်သင်တို့လည်းအရှိဆုံးသားမှာထိုင်နေတဲ့လူတွေထဲမှာပါပါတယ် Nordi Pemu လည်း May God bless you all ဆိုပြီးတော့ကျွန်တော်တို့တွေ့ဆုံမှုကောင်းတောင်းပေးတယ်ကျွန်တော်တို့ပြီးခဲ့တဲ့ပတ်ကမပါဝင်ပေမဲ့ဒီတစ်ပတ်မှာပါဝင်လာတယ်မမီလာလည်းတွေ့ရတယ်မင်္ဂလာပါဆရာများရှင်တဲ့ရန်ကုန်မြို့ကကြီးစုနေပါတယ်ရှင်ဘုရားသခင်ဆရာများအားလုံးကိုကောင်းချီးပေးပါစေတော့ဆိုပြီးကျွန်တော်တို့တွေ့ဆုံမှုကောင်းတောင်းပေးအသင်ကိုလည်းဘုရားကောင်းချီးပေးပါစေကျွန်တော်အနေနဲ့အခုလောလောဆယ်ဒီအရှိဆုံးတန်းမှာထိုင်နေတဲ့ပုဂ္ဂိုလ်တချို့เนาะသူတို့ရဲ့ comments တွေကိုဖတ်အားပါမှာဖြစ်ပါတယ်နောက်တစ်ခေါက်မှကျွန်တော်ကြံတဲ့ပုဂ္ဂိုလ်တွေအတွက်ကျွန်တော်ရှေ့ဆက်ပြီးတော့ဖတ်ချင်ပါတယ်ဖြစ်နိုင်ရင်သူတို့ဖြစ်မြန်မာနိုင်ငံကလူတွေမိမိရှိရာဒေတာကိုရွေပေးပါခုချိန်မှာမြန်မာနိုင်ငံမှာခက်ခဲရှိတယ်ဆိုကျွန်တော်တို့သိပါတယ်ဒါပေမဲ့အဲ့လိုကြားတဲ့ကနေဒီလို live ပို့နားထောင်ပေးတဲ့အတွက်ကျေးဇူးတင်ကြောင်းပြောချင်တယ် share ပေးခြင်းအပြင်လည်းဒီလိုမိတ်ဆွေတွေကိုဒီနှုတ်ကပတ်တရားတော်ကိုရဖို့ပူညီပေးပါလို့မြတ်တရားခံချင်ပါတယ်အခုဆရာဦးမြင့်ဝင်းရွှေကိုယေရှုနာမ၌ပြခေါ်ပါတယ်အားလုံးမင်္ဂလာပါလို့ချီးစွာရောက်စီရောက်စီလို့ကျွန်တော်နှုတ်ခွန်းဆက်တာလုပ်ပါတယ်။ဟုတ်ပြီကျွန်တော်တို့လေ့လာသွားမယ့်ခေါင်းစဉ်တွေကတော့ယေရှုမကြမီကြွလာမီကိုမျှော်လင့်ခြင်းဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်။ဆိုတော့ဒီခေါင်းစဉ်လေးမှာအပိုင်းချင်းနှစ်ပိုင်းရှိပါတယ်။ယေရှုမကြခင်ကြွလာ။ဆိုတော့သခင်ခရစ်တော်အနေနဲ့ဂတိတော်ပေးထားတဲ့အရာဖြစ်ပါတယ်။တပည့်တော်တွေရှင်ယောဟန်ခန်းကြီးဆက်လေးငယ်1နှစ်3မှာဘလို့ရေးထားလဲဆိုတော့တပန်ယေရှုကသင်တို့စင်တို့ကိုပါခြင်းမရှိစေနဲ့ဖျားတကယ်ကိုယုံကြည်ကြတော့ငါကိုလည်းယုံကြည်လောက်ငါအဖအိမ်တော်၌နေစရာခမ်းများစွာရှိသို့မဟုတ်လေမဟုတ်ကြောင်းသင်တို့ကငါမပြောပါမနည်းသင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရပြီတပန်ပြန်လာမယ်အဲ့ဒီအချိန်မှာတပည့်တော်တွေကိုပြောတဲ့စကားယခုကျွန်တော်တို့အားလုံးကိုပြောတဲ့စကားဖြစ်ပါတယ်ဒါကတိတော်ဖြစ်တယ်ပြန်လာမယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီတိတုခန်းကြီး1ငယ်17 17 23ကျွန်တော်ဖောက်နေဆိုရင်ကျွန်တော်တို့ဘာပြန်တွေ့ရလဲဆိုတော့ကျွန်တော်တို့ဘယ်လိုကျွန်တော်တို့ပြင်ဆင်ပြီးတော့ကျွန်တော်တို့စောင့်နေရမလဲအမှုမမတ်ဒီတိုင်းပဲကိုနေခြင်းသလိုနေသွားခြင်းသလိုသွားသလိုမှားထားခဲ့လားတိတုခန်းကြီး1ငယ်17ကိုကျွန်တော်ဖတ်လို့ပါတယ်ငါတို့ဒီမျောလင်းလျက်ဖျားမဲ့တရားမဲ့နေခြင်းလောကီတတ်မဲ့ခြင်းကိုပယ်ရှားလျက်ယခုဘဝ၌အိန္ဒိယစောင့်ခြင်းတရားသဖြင့်ကျင့်ခြင်းဖျားဝန်၌မွေးလောခြင်းတို့ကိုပြုနေရမိကြောင်းတိတိကျကျမှတ်ထားပါလား။
ဖျားမဲ့တရားမဲ့မနေပါနဲ့လောကီသူလောကီသားကဲ့သို့မနေပါနဲ့ပစ္စလကမနေပါနဲ့ဖျားနဲ့တရားနဲ့နေပါဆိုတာကိုဒီမှာအတိအလင်းဖော်ပြထားတာကိုတွေ့ရှိရပါတယ်။ဟုတ်ပြီကျွန်တော်တို့အနေနဲ့စက်ကြည့်မှာဆိုရင်မျောလင့်ခြင်းအပေအပိုင်းမှာကံပြီကျွန်တော်တို့ဒီသခင်ခရစ်တော်ဂတိတော်ရှိသည့်အတိုင်းတကယ်ကိုတကယ်ကိုပြန်လာပါ။အဲ့ဒီအချိန်ကျရင်ကျွန်တော်တို့ဂိုင်းကနားတွေအများကြီးရှိပေမဲ့အဲ့ဒီအချိန်မှာနှစ်ဖွဲ့ပဲရှိတယ်။ဖွဲ့ကထိတ်လန့်ကြောက်ရွံ့ပုန်းရှောင်ပြေးလွှားနေရတဲ့အဖွဲ့သခင်ခရစ်တော်ပြန်လာတာကိုဘာကြောင့်ထိတ်လန့်ပြီးတော့ကြောက်ရွံ့တော့ပြေးရှောင်နေရတယ်လဲ။အဲ့ဒီအဖွဲ့တစ်ဖွဲ့ရှိမယ်။တစ်ဖွဲ့ကတော့ဝမ်းမြောက်ပျော်ရွှင်တော့အီမောရှိတဲ့ချင်းเนาะတီဆိုတော့ဝမ်းပါတဲ့ဓာတ်နဲ့သူတို့စောင့်မျှော်တော့ကြိုဆိုမယ်။အဲ့ဒီအဖွဲနှစ်ဖွဲပဲရှိတာဆိုတော့ခါကြတော့ကျွန်တော်ကြည့်အောင်ဒီထိတ်လန့်ကြောက်ရွံ့သောအဖွဲကဘယ်သူတွေလဲဘာကြောင့်ဒီလိုတွေဖြစ်ရတာလဲခင်ဗျပြီကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး6ငယ်15 16 19ကျွန်တော်အကုန်လုံးမဖတ်ဘူးအချို့ကျွန်တော်ဖတ်သွားမယ်လောကီဘယင်မူမစစ်သူကြီးသထေသူကျွဲခွန်အားကြီးသောသူမဆာ၍ကျော်များလူလွတ်များအပေါင်းတို့သည်မြေတွင်း၌၎င်းတောင်ပေါ်၌ရှိသောကြောင်များတို့၌၎င်းပုန်းရှောင်လျက်နေ၍ထိုးတောင်များကြောင်များတို့ကိုခေါ်လျက်ငါတို့အပေါ်သို့ကြားကြပါ။ဘာကြောင့်လဲမျက်နာနှင့်သိုးစငယ်အမျက်တော်ကိုကွဲကား၍ငါတို့ကိုဖုံးတော်ပါ။အဲ့ဒီသခင်ခရစ်တော်ရဲ့ပုန်းရောင်ကြီးကိုတို့မခံနိုင်ဘူး။ဒါကြောင့်တို့အနေနဲ့အော်ခိဘရောထွက်ပြေးမယ်တို့ဖုံးပေးပါတို့ဒီဥစ္စာမမြင်နိုင်ဘူးမခံနိုင်ဘူးဆိုတော့ထွက်ပြေးကြမယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီဟေရှာအခန်းကြီး2အငယ်19မှာလည်းသေချာဖော်ပြထားပါတယ်ထာဝရဘုရားသည်မြေကြီးကို6လမ်းအပ်သောကထားတော်မူသောကထိုဖေယားကိုကြောက်ရွံ့အရှင်တော်အာနုတော်အရှင်ကြောင့်သူတို့သည်ကြောက်တွင်းမြေတွင်းထဲသို့ဝင်ကြလိမ့်မည်မခံနိုင်ဘူးဆိုတော့ဘာကြောင့်လဲသခင်ခရစ်တော်ပြောတာပဲငါပြန်လာသခင်ခရစ်တော်ပြန်လာတယ်ဆိုတော့အင်မတမဲ့ဝမ်းမြောက်ပွေရာသတင်းစကားအကျိုးနဲ့အမြတ်အကျိုးကိုကျွန်တော်တို့ရရှိမယ်ကျွန်တော်တို့ဒီအရာအားလုံးကိုဖျားရှင်သခင်ခရစ်တော်နဲ့ကျွန်တော်တို့ပေးဖို့ဖြစ်ပါတယ်ဆိုတော့ဒီအရာတွေကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်အဲ့ဒီအထက်မှာမှာအချက်ကလေးတစ်ချက်ကိုကျွန်တော်အင်မတမဲ့စိတ်ဝင်စားစရာကောင်းတယ်ယေရမိအခန်းကြီး2ငယ်23မှာငါဤလူတို့သည်အသက်ဆန်းရင်တွင်တီးဟူသောငါကိုစွန့်ပစ်၍ရေမလုံးပက်ပုံပြတ်သောရေကျွင်းကိုတူးသောအဖြစ်ဒူးစိုက်နှစ်ပါးကိုပြူကြပြီဒီချမ်းပိုက်လည်းအင်းမတမပဲအတိတ်ပဲနဲ့လင်းတဲ့ဥစ္စာလေးဖြစ်ပါလားအဲ့ဒီဒူးစိုက်နှစ်ပါးကဘာကိုဆိုလိုလဲဆိုတော့နံပါတ်1ဖျားရှင်ရဲ့ပညာတော်ကိုပယ်ပြီပြီးတဲ့အပြင်မှာအသက်ဆန်းရည်ကိုပယ်တယ်အသက်ဆန်းရည်ပြီးတဲ့လူကိုပယ်တယ်တနည်းအားဖြင့်ပြောရရင်သခင်ခရစ်တော်ပယ်တယ်အဲ့ဒီလူတွေဆိုတော့ပညာတော်ကိုပယ်တယ်အသက်ဆန်းရည်ကိုပယ်တယ်သခင်ခရစ်တော်ပယ်တဲ့ခါမှာသခင်ခရစ်တော်ပြန်လာတာကိုလုံးဝမခံနိုင်ထွက်ပြေးရတယ်ဆိုတော့ကျွန်တော်ကျမတို့အဲ့ဒီနေရာမှာရှိနေလားကျွန်တော်ကျမတို့အဲ့ဒီနေရာမှာရှိနေပဲဆိုရင်အဲ့ဒီအဖွဲ့ထဲမှာကျွန်တော်တို့ပါတယ်သခင်ခရစ်တော်ကိုယ်လုံးဝမယဉ်ဆိုင်နိုင်ဘူးအဲ့အလင်းတော့မယဉ်ဆိုင်တော့ထွက်ပြေးပြီးတော့အော်ဟိပ်တော့ထိတ်လန့်ပြီးတော့ကြောက်ရွံ့တော့ပြေးနေရမယ်အဖွဲထဲမှာကျွန်တော်တို့ပါသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒုတိယအဖွဲကိုကျွန်တော်ကြည့်အောင်အဲ့ဒီအဖွဲကတော့အင်ပရိုင်းပျော်တယ်တဲ့ကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီဟေရှာအခန်းကြီး25နော်အခန်းငယ်9ကိုကျွန်တော်ဖတ်မယ်ဆိုရင်အီးရှင်ကငါတို့မျော်လင့်တော့ငါတို့ဘုရားသခင်ဒီငါတို့ကိုကယ်တင်တော်မူလိမ့်မည်။ယေရှင်ဟာငါတို့မျော်လင့်တော့ထာဝရဘုရားဒီကယ်တင်တော်မူခြင်းကျေးဇူးတော့ငါတို့သည်ဝမ်းမြောက်ရွှင်လန်းကြကုန်အောင်ဆိုကြလိမ့်မည်။အဲ့ဒီချိန်မှာကျွန်တော်ဗျာဒိတ်ချမ်းရခန်းကြီး15အငယ်3နဲ့4မှာလည်းမောရှိတဲ့ချင်းကိုသိုးတဲ့ငယ်ချင်းကိုဆိုကြမယ်။ဝမ်းမြောက်တော့ကြိုးစုံမယ်ကျွန်တော်တို့အဲ့ဒီအထက်မှာမပါကျင်ကြဘူးလားလွယ်လေးလေးပဲအဲ့ဒီတော့ပါဘဝကုန်းရအချက်တစ်ချက်ကိုကျွန်တော်တို့ပယ်နေမှာဆိုရင်အဲ့ဒီအဖွဲထဲမှာတော့လုံးဝမပါနိုင်ဘူးအဲ့ဒီနှစ်ချက်ကပါလဲဆိုတော့ပညာတော်ကိုပယ်ခြင်း
ပညာတော်ဆောင်ခြင်းကိုပယ်ခြင်းပြီးတဲ့ပြမှာအသက်ဆိုင်ရေးပေးသောသခင်ခရစ်တော်ပယ်ခြင်းဒီအရာကိုကျွန်တော်တို့ပြင်မယ်ကျွန်တော်တို့အနေနဲ့ဒီအရာကိုသတိထားမယ်ဆိုရင်ကျွန်တော်တို့ဖျားတရားနဲ့အနေနဲ့လက်လျှောက်မယ်ဆိုရင်ကျွန်တော်တို့ဒီအရာထဲမှာပါမယ်ဆိုတော့ဒီဝမ်းမြောက်စွာပျော်ရွှင်စွာကျွန်တော်စီးချိုတဲ့အဖွဲ့ထဲမှာပါမယ်ဆိုတော့ပေါ်ပြခြင်းဖြစ်ပါတယ်အဲ့ဒီမှာကောင်းကင်အသက်လာမယ်တဲ့အမှုပြီးပြီးငါသည်အာလဖာဖြစ်ပြီးအိုမီဂါလည်းဖြစ်ပြီးအစနဲ့အဆုံးလည်းဖြစ်ပြီးရေငတ်သောသူတို့ဟာအသက်ဆန်းရေးကိုအဖိုးမယူဘဲငါပြီးအောင်မြင်သောသူသည်ရာတော့၌အမွေခံရလိမ့်မည်ငါသည်သူသည်သူဤဖျားခြင်းဖြစ်သူသည်လည်းငါ၏သားများဖြစ်၏ရေးထားပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီအဖွဲ့ထဲမှာစောင့်မျှော်ရဝမ်းသာတဲ့အဖွဲ့ထဲမှာပါဖို့အင်ပတမအရေးကြီးပါတယ်ဘာကြောင့်လဲဤလူတွေသည်ဖြောင့်မတ်ခြင်းကိုလုံကိုရရှိထားတဲ့လူဖြစ်တဲ့ဖျားရှင်ရဲ့စကားတော်ကိုနားတော်ဖျားရှင်အလိုတိုင်းသက်ရှင်သွားလာနေထိုင်သောသူများဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဗျာဒိတ်ကျမ်းခန်းကြီး7နှစ်အငယ်16မှာနဂါးသည်မိမကိုညှို့တိုက်ထောရပြိုင်ပညတ်တော်ကိုကြင့်၍ယေရှု၏တသက်ခံတော်သို့ဆွဲလန်းသောသူတို့သည်မိမသည်အညှို့ထားမယ်။ရံဖက်ပြုမယ်လို့ဖော်ပြထားပါတယ်။ဒါပေမဲ့ကျွန်တော်တို့ဒီပညတ်တော်ကိုစောင့်ရှောက်တော့ဖះရှင်အလိုတိုင်းသက်ရှင်သွားလာနေထိုင်တော်သူသည်အေးအယာကိုခံစားရမယ်ဆိုတော့လည်းဖော်ပြထားပါတွေ့ရှိရပါတယ်။ဒါကြောင့်မို့ကျွန်တော်တို့ယခင်နှစ်ကျွန်တော်တို့ပယ်အဖွဲ့မှာကျွန်တော်တို့ပါပဲဆုံးဖြတ်ပါကျွန်တော်တို့ဘယ်လိုအားဖြင့်ကျွန်တော်တို့ပါနိုင်မလဲဆိုတော့ဆုံးဖြတ်ပါဒါကြောင့်မို့အေးရာကကျွန်တော်တို့သတိပေးနှိုးဆော်ခြင်းဖြစ်ပါတယ်ရောက်စီရောက်စီတော့သခင်ခရစ်တော်ပြန်လာတဲ့အခါမှာဝမ်းမြောက်တော့ပျော်ရွှင်တော့စီးချိုတဲ့အဖွဲ့မှာပါနိုင်တော့သူများဖြစ်ပါစေလို့ကျွန်တော်အနေနဲ့ဆုမွန်ကောင်းတောင်းတဲ့ညမှာဆုံးသက်လို့ပါတယ်ယေရှုတင်ပါတယ်ယေရှုတင်ပါတယ်ဆရာကြီးဟုတ်ကဲ့ဆရာတော်ကျွန်တော်တို့ကိုမိကွန်းတစ်ခုနဲ့ခြံထားခဲ့ပါတယ်အာဝမ်းမြောက်တဲ့အထက်မှာပါမလားပစ္စည်းမဲ့အထက်မှာပါမလားကျွန်တော်တို့ရွေးရမယ်ဆိုတော့မိကွန်းလေးဖြစ်ပါတယ်အဲ့ဒီမိကွန်းကိုเนาะကျွန်တော်တို့ဘယ်လိုဖြေချမလဲအခု live ကြည့်ရှုရ25ယောက်ဆရာနှုတ်ကပတ်တော်ဝင်ကားတဲ့အချိန်မှာနောက်ထပ်5ယောက်ဒိုးလာတာဖြစ်တယ်ပြီးတော့ကျွန်တော်အခုလောလောဆယ်ကျွန်တော်တွေ့နေရတဲ့အပိုင်းကနေစပြီးတော့ဖတ်ပြပါမယ်ကြံခဲ့တဲ့ဟာတွေကျွန်တော်ပြန် share ပြန်ဖတ်ပါမယ်เนาะရရကတော့ဆရာကြီးများအားလုံးမင်္ဂလာပါနာနှစ်ခင်းပါအထိုင်းကနေခွန်အားယူနားထောင်နေပါတယ်ဆိုပြီးရရတော့ပုံမှန်နားထောင်နေတဲ့ကျွန်တော်တို့ရဲ့အမခံနော်အမခံပရိသတ်ဖြစ်ပါတယ်ပြီးတော့ဒိုင်းနီယာဖောကကြတော့ဆရာကြီးများနဲ့အတူတရားနာသူအားလုံးမင်္ဂလာပါဆိုပြီးGA ကပါဆိုပြီးကျွန်တော်တို့ဆက်ထားပါတယ်ဆိုတော့ဒိုင်းနီယာဖောလည်းကျွန်တော်တို့ကိုအမြဲတမ်းခွန်အားပေးနှာထောင်းပြီးတော့ကျွန်တော်တို့အားလုံးနဲ့အတူရှိနေတော့သူတို့ဖြစ်တဲ့နော်ဤလက်ထိုးနည်းသူပဲမင်္ဂလာပါဆရာကြီးများအားလုံးပေါ်ဆက်ခင်ကောင်းကြီးချပေးပါစေအာမင်ဆိုပြီးတော့ကျွန်တော်တို့ကိုပြောနှုတ်ဆက်ထားပါတယ်ဟုတ်ကဲ့တခြားသူတွေကတော့သောတာတော်ကတော့မင်္ဂလာပါဆိုပြီးတော့ဂျဘောင်မရန်လက်ကျွန်တော်တို့ကိုခုနနှုတ်ကပတ်တော်ဝင်ကနေချိန်အာမင်လို့ပြောထားပြီးတော့တူနေရှင်းကတော့ good morning ဆိုပြီးနှုတ်ဆက်ထားပါတယ်ပြီးတော့တူနေရှင်းကတော့ဖရူကပါတဲ့ကျွန်တော်ထဲမှာဖရူကရှိလားတော့မသိဘူးဆရာတွေထဲမှာပေါ့နော်ပြီးတော့ဆောဘူဂေစကောတဲ့သူကတော့ good day တဲ့ glad to hear again god bless you brothers all as you serve the lord from australia လို့ပြောပါတယ် australia နေကျွန်တော်တို့ကြည့်ရှုနေတာကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ကျွန်တော်တို့ကြံရှိနေသေးတဲ့အပိုင်းအင်္ဂါနေ့အပိုင်းကိုဆရာဒေဝင်းနဲ့တူလေ့လာကြပါစို့ဟေးအားလုံးမင်္ဂလာပါမင်္ဂလာပါကိတ္တန္တဘုရားလည်းအဆုံးရောက်လာပြီခိတ္တတုတ္တကျင့်ကြွားလာဖို့အကြောင်းကိုကျွန်တော်ကြားရဲအခုဆရာဦးဝင်းရှိပြောသွားတယ်ခိတ္တကြွားလာရင်တော့နှစ်ဖွဲ့ပဲရှိတော့မယ်နော်ကျွန်တော်တို့ဝါမြောက်ပြီးရွှင်ရတဲ့ဖွဲ့ထဲမှာပါဖို့အရေးကြီးတယ်ဒီမှာသခင်ယေရှုခရစ်ကကြွားလာလို့ဒုတိယကျင့်ကြွားလာရင်တော့ဝါမြောက်ပျော်ရှင်သွားတဲ့ကျူဆူတဲ့သူတွေကတော့ခိတ္တနဲ့အတူကောင်းကင်နိုင်ငံတော်ကိုတက်ကြသွားကြမှာဖြစ်ပါတယ်။ဒါပဲလို့ခုနကဝန်နေကြီးကွဲရတဲ့သူတွေကျတော့ဒီမိကြီးပေါ်မှာပဲသိပြီးတော့ကြံခဲ့မှာဖြစ်တော့တယ်။ဆိုတော့အဲ့ဒါကတိချင်းပြီးသွားပြီလားဆိုတော့မပြီးသေးဘူး။เนาะမပြီးသေးဘူး။သခင်ယေရှုခရစ်ဘုရားနဲ့တန်ရှင်းသူတွေပေါ့နော်။ဘောမြောက်ပျော်ရှင်တဲ့သူတွေကောင်းကင်နိုင်ငံတော်မှာနှစ်ပေါင်း1000စိုးစားအောင်မယ်တဲ့။ဘာတွေလုပ်နိုင်မလဲသူနှစ်ပေါင်း1000။အဲ့ဒီအချိန်မှာနှစ်ပေါင်း1000ဒီမြေကြီးမှာလဲဘာတွေဖြစ်နေသလဲဆိုတော့ကျွန်တော်ပြောရမှာကတော့မြေကြီးမှာဘာတွေဖြစ်နေသလဲအဲ့ဒီချက်နှစ်ပေါင်း1000သ
န့်ရှင်းသူတွေခရစ်တော်ပြတင်ဆက်သွားပြီးတယ်မှာနှစ်ပေါင်းတထောင်ကြီးကြီးမှာပါဖြစ်နေမှာအဲ့ဒါကျန်ကျန်ကျန်လေးဖတ်ပြပရိဂျန်စေကျွန်တော်တင်ကန်းသားတွေမှာရှိပါတယ်တိတ္တနဲ့သုံးတပန်းကောင်းတပန်းဒီအနက်ဆုံးသောတွင်းဤတော့နေတန်ကျိုးကြီးကိုဂိုင်လက်ကောင်းကင်ကဆင်းသက်တဲ့ယောဂမြည်ရှေးမွေဟောင်းမာနစာရန်တိဟုသောနဂါးကိုကင်ဖန်း၍အနှစ်တထောင်ဖို့ချီနှောင်လေ၏အနှစ်တထောင်မကုန်မီတိုင်အောင်လူအမျိုးမျိုးတို့ကမလှည့်ပြားရမည်အကြောင်းအနှစ်ဆုံးသောတွင်းထဲသို့ချက်ပြစ်လောင်ထား၍တစိတ်ခလီအနှစ်တထောင်ကုန်ပြီးမှတဖန်ခဏတို့ရောင်ကြီးဒါနှစ်ပေါင်းတထောင်မြည်ကြီးပေါ်မှာဖြစ်ပြမဲ့အဖြစ်ပြဒီမှာကျွန်တော်တို့နားလည်ဖို့လိုတာတစ်ခုကတော့ဗာလဲဆိုရင်စာရမဏေနဲ့သူ့အဖွဲ့သားတွေကိုအနည်းဆုံးသောတွင်တဲကိုချပြမဲ့တော့ခတ်ထားမယ်လောင်ထားမယ်လို့ပြောတယ်စဉ်းစားစရာကောင်းတယ်နော်ကျွန်တော်တို့စာရမဏေတစ်သက်လုံးကြောက်လာတာဒီချိန်ကျမှပဲထက်ကောင်းဝင်ကောင်းဝင်တယ်မှာတန်ကျိုးရင်းနဲ့တော့ရင်းနဲ့လာတော့စာရမဏေဘဲမှာထွက်ပြေးလို့မရဘူးသူဖမ်းဒီလိုလေးပဲဖမ်းလို့ရတော့နော်ဒီလိုလေးပဲဖမ်းလို့ရတယ်ဘဲဘာခုခံလို့လည်းမရနော်အဲသူ့ကိုတဲ့ချုပ်နှောင်လိုက်အောင်အဲ့နှစ်ပေါင်းတောင်အဲ့ဒါကတော့တကယ်တန်ကျိုးနဲ့မခတ်ပါဘူးတဲ့တကယ်တွင်းတဲ့အထက်မှာထဲ့တာမဟုတ်ပါဘူးတဲ့တကယ်ပဲအာသူ့ကိုတိုက်ပိတ်ထားတာမဟုတ်ပါဘူးပေါ့နော်တိုက်ပိတ်ထားတာမဟုတ်ပါဒါပုံဆောင်ထားတာဘာဖြစ်လဲဆိုရင်နှစ်ပေါင်းတစ်ထောင်ကာလအတွင်းမှာတန်ရှင်းသူတွေလည်းကောင်းဝင်နိုင်ငံတော်တက်သွားပြီ။မတန်ရှင်းတဲ့အတွင်းတွေလည်းသေနေပြီ။ကောင်းဝင် sorry ဗျာဒိတ်ဆိုပါစကားစာရမဏေနဲ့သူ့ရဲ့အပေါင်းပါတွေကသူ့နောက်မှာပါတဲ့နတ်ဆိုးတွေကဘာလို့မှမရှိတော့သူတို့ရှင်းမှာဘာပဲရှိနေလဲဆိုတော့ပျက်စီးခြင်းအလုံးစုံလူသေးတွေလည်းတွေ့မယ်ဒီမှာတော့ပြောထားလူသေးတွေကတော့လမ်းပေါ်မှာပဲတဲ့အပုံလိုက်တယ်ရှိသည်များအားလုံးတို့ရှိမှတို့တွေ့သည်များအားလုံးကအကုန်လုံးကပါလဲဆိုရင်ပျက်စီးအကုန်လုံးကဘာမှရစရာမရှိအဲ့ဒီကြမှာတို့ဘုရားသခင်ကိုပုံကန်တဲ့အကျိုးဘုရားသခင်ရဲ့စကားကိုနားမထောင်တဲ့အကျိုးဘုရားသခင်ကိုတော်လှန်တဲ့အကျိုးကဘလောက်ဆိုးသလဲဆိုတာဆိုပြအဲ့ဒီအချိန်မှာလူတယောက်မှမရှိတဲ့အတွက်ကြောင့်သာရမဏေနဲ့သူ့အပေါင်းပါရီကဘာလဲဆိုလို့ရှိရင်ဘာအလုပ်မှမရှိတော့သူတို့အလုပ်ကဘာလဲသလားလူတွေကိုလိန်ဖို့လှည့်ပြားဖို့သွေးဆောင်ဖို့နေရဲရောက်အောင်သူတို့နဲ့အတူသွားရအောင်လိုက်ပြီးတော့လိန်နေတာအဲ့ဒါသူတို့အကရုံးတွေ့တာအဲ့ဒီအလုပ်မလုပ်ရင်မနေနိုင်ဘူးတရက်တရက်တရက်ဒါပဲလုပ်နေတယ်ပျော်နေတာဒီအချိန်မှာတော့သူတို့လှုပ်ရှားအလုပ်မရှိဘူးသူတို့လုတ်ချင်တဲ့အလုပ်တအားကိုစိတ်ဝင်စားတဲ့အလုပ်သူတို့ကျွမ်းကျင်တဲ့ဒီအလုပ်ကမလုံရင်မနေနိုင်ဘူးအဲ့ဒီခံစားချက်ကြီးကသူတို့ခံစားနေရတယ်လိုက်သွေးဆောင်ဖို့လှည့်ပြားဖို့လိန်ဖို့လူလိုက်ရတာတယောက်မှမရှိဘူးအသေးကောင်ကြီးပဲဆိုတော့သူတို့ကအဲ့ဒီအချိန်မှာတော်တော်ကြီးကိုခံစားရမယ်ဒါမြေကြီးမှာအထီးကျန်တန်ကျိုးနဲ့ခြိထားသလိုနော်အချုပ်နှောင်ထဲမှာရောက်နေသလိုသူတို့တိုက်ပိတ်ခံကြသလိုဒါရီကသူတို့ရဲ့အဲလောက်ခဲ့တဲ့လောက်ရဲ့ဆိုးရိုးတွေပဲနော်ပေါင်းတထောင်လုံးလုံးသူတို့အဲ့ဒီမှာပဲနေရတယ်ဆိုတဲ့ကြောင်းဒီမှာကတော့ဒီခုနကြံ့ကြက်မှာပါတဲ့အနက်ဆုံးသောတွင်းဆိုတာအင်္ဂလိပ်သားဘာသာတော့အဲ့ဒီပြောထားတယ်အင်္ဂလိပ်ကတော့ဂျောက်နဲ့ကြီးလို့ရေးထားတယ်ဘယ်အချိန်ကိုပြန်ပြီးတော့သတိရလဲဆိုတဲ့ကျွန်တော်ဒီကဘာဦးချန်ခိုင်းတဲ့အငယ်နေ့မှာစာအုပ်နဲ့ဘုရားသခင်ဖန်ဆင်းတဲ့အချိန်မှာကဘာမြေကြီးကမှောင်တိလွှမ်းမိုးပြီးတော့ဘာမှမမြေချောက်ကနေတယ်အဲဒီပုံစံမျိုးနဲ့တူတယ်တဲ့နော်အဲဒီပုံစံမျိုးတကြောင်မလို့ဒါကဘာမြေကြီးကအဲ့ဒီနှစ်ပေါင်းထောင်ပြန်မှဆိုလို့ရှိရင်လွင်တီးခေါင်နေရတယ်တော်တော်ကြီးတော့ဘာသာပြန်လို့တော်တော်တယ်နောက်တခြားကဘာမှာတန့်ရှင်းသူတွေရှိတယ်သူတို့နဲ့လည်းလုံးဝအဆက်မရှိရတော့သူကပျက်စီးခြင်းအလုပ်ကိုပဲလုပ်တဲ့အတွက်ကြောင့်ဒီပျက်စီးခြင်းတွေပဲသူတို့တွေ့နေရမယ်အဲ့ဒါကိုကျသူတို့
ကိုယ်တိုင်ခံစားရမယ်လို့ရေးထားတယ်เนาะခရစ်တော်တိဒုတိယချင်းတကယ်ကြွလာတဲ့အချိန်မှာဒါကဘာမကြီးကြီးရဲ့တကက်အချိန်နှီးမှာဘုရားသခင်ကိုနားမထောင်ခြင်းဘုရားသခင်စကားကိုနားမထောင်ခြင်းဘုရားသခင်အလိုတော်တိုင်မနေခြင်းဘုရားသခင်ပညာတော်ကိုစုံခြင်းယေရှုကိုငင်းပယ်ခြင်းဆိုတဲ့အရာတွေရဲ့ခတ်သိမ်းရဲ့ရလကပါလေဆိုတော့ပျက်စီးခြင်းလို့ညှဉ်းညူးခြင်းလို့ပဲတွေ့နေရမယ်เนาะတရားမှကပောက်မှမရှိတော့သူတို့လည်းစုံစမ်းမှုလူမရှိတော့ဘူးတဲ့เนาะအဲ့ဒီအချိန်ကာလနှစ်ပေါင်း1000အတွင်းမှာတည်တည်နေအချိန်ဖြစ်ပါတယ်ဒီမှာအရေးကြီးတဲ့အချက်၃ချက်ရှိတယ်တဲ့เนาะအရေးဒီမှာဒီနှစ်ပေါင်း1000တည်းမှာကျွန်တော်သိရမှာနံပါတ်1ကတော့ဗာလဲဆိုရင်ကိုယ်တော်စီအကန့်အသတ်မထားသောသူရဲ့မေတ္တာကိုပေါ်ပြနေခြင်းဖြစ်တဲ့နှစ်ပေါင်း1000ရဲ့အတိတ်ပဲเนาะမကဘူးသနာကျင်နာခြင်းကိုသူပြနေတယ်သူလူသားတွေကတည်းကြီးတွေဘလောက်ကြိုးစားခဲ့သလဲဆိုတာကိုပြနေခြင်းဖြစ်တယ်နံပါတ်2ကျတော့เนาะကိုယ်တော်မိမိတရားမျှတမှုကိုလည်းပြမယ်နဲ့ဖြောင့်မခြင်းကိုလည်းပြနေတယ်အာသာရမဏတလောက်ဆိုးတာတလောက်ခံရမှာပေါ့ဆိုလူတိုင်းကဝန်ခံပါပဲเนาะနောက်ဆုံးတစ်ချက်ကြတော့တဲ့เนาะတခြားစัจ java လာမှရှိတယ်တန်ရှင်းသူတွေကဒါပေမဲ့အပြစ်ရဲ့တော်လံပုံကံမှုရဲ့ဒီရလကပယ်ဆိုးပါလားဆိုတာတွေ့မယ်တဲ့တခြားကပါမှာလဲအာရံအာရံအာရံနေအများကြီးရှိတယ်သူတို့ကလည်းပဲတို့ဖအာရံလိုပဲအစမှာအပြစ်မလုံမိတ်ကျွန်တော်တို့ရဲ့ဖခင်ကလည်းပဲအလုံးမဒီအပြစ်မလုံမိတ်ခြင်းကအပြစ်ရဲ့အခါပါလဲဆိုတာမသိဘူးအဲ့တခြားကပါလူတွေလည်းအခုဆိုလို့ရှိရင်တော့လက်တွေ့မြင်ရပြီနဲ့အပြည့်ရခါပါလေဆိုတာเนาะနှစ်ပေါင်းတော်တော့ဖြစ်တဲ့မဲ့ဖြစ်ပြလေးတင်ပြခြင်းဖြစ်ပါတယ်အားလုံးကဖတ်ပြလေးကောင်းကြီးချပေးပါစေကျေးဇူးထူးတင်ပါတယ်နှုတ်ကပတ်တော်ကတော့ဒီနှစ်တစ်ထောင်ကာလမှာဒီမြေကြီးဟာအုတ်เนาะတုတ်တန်တစ်စပြင်ကဲ့သို့ဖြစ်မယ်လို့ကျွန်တော်တို့ကိုဖော်ပြတော်လည်းပဲလူတွေကဒီမြေကြီးမှာလူတွေတက်ရှိတွေရှိပြီးတော့ဣသရေလနိုင်ငံမှာခရစ်တော်ကပြန်ပြီးဆိုးဆန်နေမယ်ဆိုပြီးတော့ဂျူးလူမျိုးတွေအတွက်အခွင့်နှစ်ပေါင်းတစ်ထောင်ရှိမယ်ဆိုတော့ယုံကြည်မှုမျိုးရှိတဲ့အရာကိုနှုတ်ကပတ်တော်အဖင်ဆရာပြသွားတဲ့အတွက်ကျေးဇူးတင်တယ်25ယောက်က live ရှိရှိနေတယ်အဲ့ဒီမှာဖြူလင်းကတော့မင်္ဂလာပါတဲ့မြန်မာပြည်ကပါဆိုပြီးကျွန်တော်တို့ကိုနှုတ်ဆက်ထားပါတယ်မင်္ဂလာပါเนาะဖြူနေရေးကျေးဇူးတင်တယ်ဟုတ်ပြီကျွန်တော်ရှေ့ဆက်ပြီးတော့ခုနကကျွန်တော်ဖတ်ထားတဲ့ comments တွေအဆက်ကိုအနေနဲ့ဖတ်ပြချင်ပါတယ်Esther Clay ကတော့ Amen God bless you all ဆိုပြီးတော့ကျွန်တော်တို့ကိုနှုတ်ဆက်ရင်းနဲ့ကျွန်တော်တို့အဆရာသမားတွေပြောကြားသွားတဲ့အရာပေါ်မှာသူအနေနဲ့ Amen ပေးထားပါတယ် Kekela Sabu ကတော့ Amen ဆိုပြီးပြောပြီးတော့ကိုဆိုင်ဆိုင်ကလည်း Amen လို့ထပ်ပြောထားတယ်အနော် 2K4 ကတော့မင်္ဂလာပါဆရာကြီးများအားလုံးဆိုပြီးတော့စင်ကာပူရဲ့နေသူနှုတ်ဆက်ထားပါတယ်ဂျော့ချစ်ကတော့အာမင် thanks ဆိုပြီးတော့ပြောပြီးတော့အေမောင်အရှူနော်ဆရာကတော့ဆရာအေမောင်ကတော့မင်္ဂလာပါတဲ့ပါဖရားအားလုံးကိုကောင်းချီးပေးပါစေတဲ့တင့်ကိုလည်းကောင်းချီးပေးပါစေဆရာကြီးကျေးဇူးတင်တယ်အခုကျွန်တော် live ချီရှုနေတဲ့မှာ okay အာမင်ဆိုပြီးကိုဆိုင်ဆိုင်နဲ့နော် 2K4 နှစ်ယောက်ကထူထားတာကျွန်တော်တွေ့ရတယ်ဂျန်တဲ့လူတွေကတော့ live ချီရှုနေတယ်ချီရှုယုံမကဘဲနဲ့ share ပေးခြင်းအပြင်ပါဝင်ပေးဖို့ရန်ထပ်မံပြီးတော့ခွန်အားပေးတတိပေးခြင်းပါတယ်ကျေးဇူးတင်တဲ့အခုရှေ့ဆက်ပြီးတော့ဆရာဦးစိန်လင်းကိုယေရှုနာမနဲ့ပိတ်ခေါ်ပါတယ်သူကျေးဇူးတင်ပါတယ်ဒီဇုံမကြောရောက်တော်မှာတရားတော်နာကြတဲ့ပုဂ္ဂိုလ်တွေအားလုံးကိုဖခင်ရှင်ပထမဦးစွာကောင်းကြီးချပေးပါစေဒီမှာရှိတဲ့ဆရာကြီးအားလုံးလည်းသူပဲကျေးဇူးတင်တဲ့သူသဖြင့်တန်ရှင်သောဝိညာဉ်တော်ဖခင်ဘုန်းကြီးပါစေလို့ပြောချင်ပါတယ်နှစ်ပေါင်း1000ဆိုတဲ့အရာကတော့ကျွန်တော်တို့ကပုံဆောင်တဲ့နံပါတ်မဟုတ်ဘူးဒါနံပါတ်အတိအကျတစ်ခုဖြစ်တယ်။ဒီဟာမတော်မီလေးမှာကျွန်တော်သိထားရမယ့်အရာလေးတစ်ခုပြောပါရစေ။ဖျားရှင်ကမတရားဘူးလို့စွပ်စွဲတဲ့သာရမဏေ။ဘာလို့ဆိုတော့ तू မတရားတာလုပ်တယ်ကဲဖျားပုံမှာ तू ပြန်ပုံတယ်ဖျားကမတရားဘူးတဲ့။သာရမဏေနောက်ကိုလိုက်ပြီးတဲ့နောက်မှာဖျားကမတရားဘူးလို့လူကြီးအများကြီးကလိုက်ပြီးတော့ဆိုကြတယ်။နောက်ဒီတော့ဒီမှာတရားနာတဲ့သူတွေအားလုံးကဆိုလို့ရှိရင်ဖျားကတရားပါတယ်ဆိုတဲ့အကြောင်းတရားမြတ်တပဲတော့ဆိုတဲ့အကြောင်းနဲ့ပတ်သက်တော့ဒီတရားတော်များဝင်ငါခြင်းဖြစ်တယ်။ဒါတော့ဒီမှာတရားနာကြတဲ့ပုဂ္ဂိုလ်တွေအားလုံးကျွန်တော်တို့ရဲ့အချိန်ကာလကအလားအသမဖြစ်ဘူး။ဒါဘုရားနှုတ်ကပါတော်နဲ့ထိတွေ့တဲ့အတိတ်ပြဘုရားနဲ့ထိတွေ့တဲ့ခါကြတော့တန်ရှင်းဆုံးရင်တော့ကျွန်တော်တို့စိတ်ကိုပြည့်ပြင်ပြီးရင်ကျွန်တော်လည်းပဲဒီအရာအားလုံးကို
အဖြူနဲ့အမဲခွဲခြားတတ်တဲ့နောက်မှာအချမ်းလူပဲဝင်ကပိန်ချနိုင်မယ်ဆိုတာကိုတွေ့ရတယ်ဒီတော့ဒီမှာတရားနာပုဂ္ဂိုလ်တွေအားလုံးကရွယ်ချက်မျိုးမျိုးနဲ့နားထောင်ကြတာရှိမယ်တချို့ကတော့သိပြီးသားရှိမယ်တချို့ကတော့ခွန်အားယူဖို့ဖြစ်မယ်တချို့ကတော့ဘူးတွက်နေနားထောင်တာရှိမယ်ဘယ်လိုကဖြစ်ဖြစ်ခရိယံတက်တာခရိယံလို့ပြောတဲ့အခါကျတော့ကျွန်တော်တို့မှလည်းပဲကိုယ်ဝေယချင်းရွယ်ချက်ကပန်းနဲ့အကြီးကြီးဖြစ်တယ်ကျွန်တော်တို့ထာဝရအသက်ရဖို့ဖြစ်တယ်ဘာသာကိန်းကအတိအကျသူတို့မှာရည်ရွယ်သူမျှော်လင့်ချက်လေးတွေရှိတယ်သူနည်းတူတော့ကျွန်တော်တတ္တမန်ဤဥပုပ်အတင်းတော်ခရစ်တော်ထွတ်ချအခြင်းကိုကြွလာခြင်းကိုမျှော်လင့်သောအတင်းတော်လို့ပြောတယ်ကျွန်တော်တို့ကမျှော်လင့်နေမျှော်လင့်တဲ့အတိုင်းပဲစိုးစိုးဝါးဆရာတွေတင်ပြတဲ့အခါမှာကြွလာမယ်။နော်ကြွလာလိမ့်မယ်။ကြွလာမယ့်အချိန်နဲ့ရောက်လာလိမ့်မယ်။ဒီတော့စိုးစိုးဝါးဆရာတို့တင်ဝင်ပြောသွားတယ်ခရစ်တော်ထွတ်ချအခြင်းကြွလာပြီးတဲ့နောက်မှာတန်ရှင်းသူများယုံကြည်သူများအားလုံးခေါ်သွားတဲ့အခါကျတော့မြေကြီးပေါ်မှာစာရမဏေပဲကျင်ခဲ့မယ်။အတူမှာလှုပ်ရှားမရှိကံစားပြစ်သူတနာယီဘလောက်ရတယ်တော့ပြောတော့သူအလုံးမရှိတော့အင်မတန်ပြင်းရှာတယ်နော်ပိုက်ဆံမရလို့လည်းမဟုတ်ဘူးထင်တယ်နော်အဲ့ဒီမှာဘာနဲ့ပုံဆောင်လဲဆိုလို့သူကိုတန်ကျွေးနဲ့ချီနှောင်ခြင်းလို့ပုံဆောင်ထားလိုက်ခြင်းဖြစ်တယ်ဒီတော့အဲ့ဒီအချိန်မှာမြေကြီးမှာဘာဖြစ်တယ်လဲနိပေါင်းသထောင်ဇေယျတွင်ပြောပြီးပြီကောင်းမှာဘာဖြစ်တယ်နိပေါင်းသထောင်ကျွန်တော်ကြည့်ကြစို့ကောင်းငင်ရောက်သွားတဲ့ပုဂ္ဂိုလ်ဒီခရစ်တော်ယုံကြည်တဲ့လူဒီခရစ်တော်ရဲ့စကားနားထောင်တဲ့လူဒီခရစ်တော်ရဲ့ပညာတော်အတိုင်းလက်လျှောက်တဲ့လူဒီအဲ့ဒီမှာကောင်းကင်နိုင်ငံရောက်သွားတဲ့အခါမှာဘာလုပ်ဖို့လိုတယ်လဲဆိုတော့ကျွန်တော်တို့ကဟိုမှာရောက်တဲ့အခါကျတော့အေးဆေးပဲတရားတရားရိတ်ခါဆိုထုတ်စားမယ်ဆိုလာတော့မဖြစ်ဘူးတဲ့တရားသခင်တရားစီရင်မယ်နော်ဒီအထဲမှာကျွန်တော်တို့ရောက်သွားတဲ့အခါကျကျွန်တော်တို့ကဘုရားကျွန်တော်တို့သူ့ရဲ့ပုံစံနဲ့ညီဖန်ဆင်းတဲ့ကျွန်တော်တို့အခွင့်အရေးသူညာရင်ပြီးတယ်သူ့နဲ့အတူတရားစီရင်ဝင်သူပြီးတယ်တဲ့ယာရီ20အငယ်လေးနဲ့6မှာဖတ်တဲ့အခါကျတော့ဗလင်မြောင်းငံမြင့်နေတဲ့နာပေါ်တည်တဲ့ယုကလထိုင်တော့ပလင်းတဲ့ပလင်းပေါ်မှာထိုင်သူတရားစီရင်ခွင့်ကိုရတယ်ဘုသူ့တရားစီရင်မယ်သားရဲနဲ့သားရဲတစေလက်ခံတဲ့သူကျွန်တော်တို့တရားစီရင်မယ်ဖျားပဲမပါဘူးကျွန်တော်တို့လည်းပါတယ်ကျွန်တော်တို့ပါတဲ့ခါကျတော့ကျွန်တော်တို့ရောက်မှတည်ကြပါတယ်နော်ဆယ်တင်ကတော့ရောက်မှတည်ကြပါတယ်ဟိုမှာတရားစီရင်တဲ့အထက်မှာလည်းကျွန်တော်တို့ပါမယ်တဲ့ဖျားကျွန်တော်တို့အခွင့်ပေးမယ်နော်ဘေကန္တဘေကန္တပေါ့နော်ဒီတော့ယေရှုရဲ့တည်တည်ခံရဲ့ဖျားရှင်နှုတ်ကပါတော့ကြောက်လေပင်ဖြတ်ခံရတဲ့လူတွေအတိတ်တွေကတော့လောကမှာတက်ရှင်တုန်းကတော့ညီမနိစ္စခံတဲ့လူတွေနော်အမျိုးမျိုးညီမနိစ္စခံလို့အသက်ထွက်သွားရတဲ့လူတွေခရစ်တော်မှာအိပ်ပျော်သွားတဲ့လူတွေကဒီမှာယောဟန်ကတွေ့ရတယ်ဒီတော့ကျွန်တော်လည်းပဲပြန်တွေ့မယ်ဘလောက်ဝန်းတန်စရာကောင်းမလဲနော်ဘလောက်ဝန်းတန်စရာကောင်းမလဲနောက်သူတို့ရဆိုလို့ရှိရင်ထာဝရအသက်ရှင်ခြင်းအခွင့်ကိုသူတို့ရတယ်နောက်ဘုရားငြိမ်းငါမှာကျွင်းသောသူတို့သည်နှစ်တထောင်မကုန်မီအသက်မရှင်ကြ။နောက်ကျွင်းသောသူတို့ဆိုလို့အစိုးရဆရာတွင်ပြောပြတယ်မြေကြီးပေါ်မှာရှိလေတယ်။နှစ်ပေါင်းတထောင်မတိုင်မီအသက်မရှင်ကြတဲ့။အငယ်ချောက်မှာပထမထမြောက်ခြင်းဝင်စားသောသူမင်္ဂလာရှိသောသူသန့်ရှင်းသောသူတဲ့။ပထမထမြောက်ခြင်းမှာပါတိဗျာခရစ်တော်ဒုတိယကြိမ်တွေ့လာတဲ့အခါမှာပါတဲ့လူတွေကဆိုလို့ရှိရင်တဲ့။မင်္ဂလာရှိသောသူသန့်ရှင်းသောသူဒီတော့မိတ်ဆွေတို့ကျွန်တော်တို့ခရစ်တော်တွေ့လာခြင်းမျှော်လင့်တယ်။ကျွန်တော်တို့ကမင်္ဂလာရှိသောသူတန့်ရှင်သောသူလို့ဖခင်အတတ်မှတ်တယ်။သာဒမန္တမတတ်မှတ်ဘူး။တခြားလူလည်းတတ်မှတ်မှာမဟုတ်ဘူး။ဒီတော့ဖခင်ရှင်တတ်မှတ်ခြင်းခံတဲ့ဒုတိယဆိုလို့ရှိရင်တန့်ရှင်တယ်လို့ဖခင်တတ်မှတ်ထားတယ်။ဘဒူးမတ်ဘေသာဒမန္တနောက်လိုက်နောက်ကကျွန်တော်တို့ကိုမတန့်ရှင်ဘူးလို့ဆွတ်ဆွဲလို့မရဘူးဆိုတဲ့အကြောင်းလေးဒီမှာတွေ့ရတဲ့အတွက်ဘုသူနည်းမှာကြည့်တဲ့အခါကျတော့ဒီရောက်တဲ့အခါမှာတော့ကျွန်တော်တို့မသိတဲ့ဟာလေးတွေရှိမယ်။အကဘာယူဖျားဖန်ဆင်းတဲ့ဖျားဥကဘလူဖန်ဆင်းလဲဖျားဘေကလာတယ်လဲသူ့အမည်ပြနာမည်ဘလူခေါ်လဲနောင်ကြီးကမောင်မဘယ်နှစ်ယောက်ရှိလဲသူမပုံတင်နာမဘာလဲပေါ့နော်ကျွန်တော်တို့အားလုံးသိချင်တဲ့ဟာတွေအားလုံးကဆိုလို့ရှိရင်အဲ့ဒီမှာမေးလို့ရတယ်တဲ့မေးတဲ့အခါမှာကိုလိုချင်တဲ့အဖြစ်အားလုံးကိုရယူမှာဖြစ်တယ်နော်ဘယ်လောက်ပြောစရာကောင်းလဲကိုသိချင်တဲ့အရာအကုန်လုံးမေးလို့ရတယ်နော်နှစ်နှစ်ချွတ်ချွတ်မေးလို့ရတယ်ဖျားကအင်မတန်ဖြည့်ချင်တယ်နော်ကနေရလူသားသမီးတွေဖျားအင်မတန်ဝန်းတာတယ်ပြည်ယုံမှသူဖက်တာပြီးတော့ဗာတိကျင်လည်းသားဗာချစ်တိကျင်လည်းသမီးဆိုသူကအင်မတန်မှဖြေဖို့မှသူ့မှာဆန္ဒရှိတယ်။သူ့ပြင်မကတည်းပဲနဲ့တရားစီရင်မယ်နော်သားတို့သမီးလည်းလာပြီးတော့ဝိုင်းတရားစီရင်ပါ။နော်ဘလောက်ကောင်းတဲ့အခွင့်အရေးလေ။ဒါဆိုလို့ရှိရင်ကျွန်တော်ခရိယံများလေးရမျောလင့်တဲ့တနည်းခေါ်ရမယ်ဆိုလို့ရှိရင်နိဗ္ဗာန်ဖြစ်တယ်။နော်ကျွန်တော်တို့ရမျောလင့်ချက်ထာဝရအသက်ကျွန်တော်တို့ရနိဗ္ဗာန်ပဲ။နော်ကျွန်တော်တို့ရနိဗ္ဗာန်ပဲ။ဒီတော့ပြန်ကြည့်တဲ့အခါကျတော့ဗျာဒိတ်20အငယ်ခုနှစ်ကနေ6မှာကျတော့ဗာတွေ့ရလဲဆိုလို့ရှိရင်အနှစ်တစ်ထောင်လွန်ပြီးမှထောင်ထဲကလွတ်ခွင့်ရတဲ့သာရမဏေနော်
သမုတ်တရားသေးလုံးလေးများများသောဂောကမဂောကကျွန်တော်တပြားတိကျမ်း20အငယ်ခေါ်ကနေကိုးမှာဖတ်တဲ့ခါမှာဂောကမဂောကဆိုတာဘာကြီးပါလဲဗျာဒိတ်ကျမ်းဆိုတာရှုပ်ပါတယ်နားမလည်နိုင်ဘူးပေါ့နော်ဂောကမဂောကဆိုတာစာတန်နောက်လိုက်တဲ့ပုံကိုယ်ကြီးရည်တွက်လို့မရတဲ့နံပါတ်တွေနော်အဲ့ဒီမှာရှိတယ်ဆိုတဲ့အကြောင်းဖော်ပြပြန်သေးလုံးလေးများများတယ်သမုတ်တရားသေးလုံးဘယ်သူမှရည်လို့မရပါဘူးနောက်ကျွန်တော်သမုတ်တရားသေးလုံးလို့ပြောနေကိုခြေတော်ပေါ်မှာကတ်တဲ့သေးတော်မှာမရည်နိုင်ဘူးနော်အဲ့ဒီမှာဒီလောက်ထိများတယ်တဲ့ဒီပုံကိုယ်တွေထလာပြီးတဲ့နောက်မှာနော်စစ်တိုက်ဖို့စီဝေးချင်းကစာတန်တက်လာပြီသူသူများတို့ဒီမြေကြီးမျက်နှာပေါ်သို့တက်၍တန်ရှင်းသူတွေတက်ကို၎င်းတန်ရှင်းသူတွေတက်ကဘယ်လိုလဲဆိုတော့တက်သားတွေကျွန်တော်တို့ပဲဖြစ်တယ်။နော်ကျွန်တော်တို့ PDF တော့မဟုတ်ဘူးကျွန်တော်တို့ကဒီတက်သားတွေဖြစ်တယ်။နော်ဒီတော့ကျွန်တော်တို့ရဲ့တစိ့ကဘုရားရဲ့တစိ့ဖြစ်တယ်။ကျွန်တော်တို့အလံတော်ကအီမာနွေလအလံတော်ဖြစ်တယ်။ဒါကိုစာရမဏေကျွန်တော်တို့တိုက်မယ်။သူ့လူတွေခေါ်ပြီးတော့သူတိုက်မယ်။ဒါသူ့အတွက်နောက်ဆုံး။နော်သူ့အတွက်နောက်ဆုံးကိုနော်ပြောမယ်ဆိုလို့ဆိုရင်သေကံဒီတစ်ချက်တော့ဤတောက်ပြေဦးမှာပေါ့နော်သို့တော်ညာလည်းပဲဒီတိုက်ပွဲမှာလည်းပဲကျွန်တော်တို့သိကြတဲ့အတိုင်းပဲဒုက္ခဘုရားသခင်အထံတော်ကကောင်းငင်မှာမိကြပြီသူတို့ကိုမြို့လေဤတဲ့ကောင်းငင်မှာမိကြတော့မြို့တယ်တဲ့ဒါကနော်လော်ဘီတွေပြောတဲ့ကမဟုတ်ဘူးဘောမတွေပြောတဲ့စကားလည်းမဟုတ်ဘူးဒါအမှန်တရားတွေနှုတ်ကပါတော့ပြောပြတဲ့အရာနော်နောက်ပြောအငယ်ဆယ်မှာသူတို့လက်ပြသူတို့လက်ပြသောမာနကို၎င်းသားရဲ့နှင့်မိစ္ဆာဘယောဖက်ရှိရာကန့်နှင့်ရောသောမိအိမ်ထဲသို့ချက်ပစ်လေ၏သူတို့သည်နှင့်ညမပြကပန်အဆက်ဆက်ပြင်းစွာဝေဒနာခံရမည်ဒါကတော့ကောင်းရင်မှာနှစ်ပေါင်းတစ်ထောင်ရဲ့အနေအထားဒါဒီယေရုရှလင်မြို့တည်နော်ခရစ်တော်နဲ့တွေ့ကြရတယ်ဒီထဲမှာတန့်ရှင်းသူများကယ်တင်ခံသူများကျွန်တော်တို့လည်းပဲဒီမြို့တည်မှာပါလာပြီးတဲ့နောက်မှာယေရုရှလင်မြို့တည်မှာကျွန်တော်တို့ပါဝင်နိုင်ခွင့်ရှိမယ်။နော်ကျွန်တော်တို့မတ်ပုံတည်မှာတည်ခွင့်ရှိမယ်။နေနိုင်ခွင့်ရှိမယ်။ထာဝရအသက်ပေါ်ပြအတိတ်ပြတော့ဒါခရိယံမျောလင့်ခြင်းရဲ့အကြီးဆုံးအရာတစ်ခုဖြစ်တယ်။အခုနောက်တုန်းကကန့်နဲ့ရောတော်ငရဲမိကကပ္ပအဆက်ဆက်လောင်မယ်ဆိုတဲ့အရာတော့ဘယ်နှစ်နှစ်ကြာမလဲမသိတချို့ကတော့ထာဝရလို့ပြောကျင်တဲ့လူတွေရှိတယ်။ဒီအရာကိုကျန်တဲ့ရဆရာဦးအောင်မောရှင်းပြသွားလိမ့်မယ်ဖြစ်တယ်။အားလုံးယေရုရှလင်မြို့တည်မှာပြန်တွေ့ကြစို့ဘုရားရှင်အားလုံးကောင်းကြီးချပေးပါစေ။အာမင်သူကျေးဇူးတင်တယ် live နားထောင်နေတာ25ခုရှိပါတယ်။နောက်သူကြီးပေါ်ကတော့ခရစ်တော်ပြန်ကြတော့ဖို့နီးပြီတဲ့တည်င်းကိုဝေငှမိရင်အချို့ကရည်စရာလောင်စရာတခုလိုပဲမြင်ကြတဲ့သူတွေလည်းရှိပါတယ်ဆရာတဲ့။ဟုတ်ကဲ့ပါ။လောင်ရည်သူတွေလောင်နိုင်ပါစေဒါပေမဲ့ကျွန်တော်တို့ဝင်ကနေတော့ကြောင်းရသည်အစ်စ်အမှန်ဖြစ်တဲ့အတွက်ကြောင့်ဒီကနေ့လောင်ရည်နေခြင်းဟာသူတို့တနေ့ကျရင်နောင်သားရမယ့်အရာဖြစ်ပါတယ်ဝင်ကမဲ့တာဝန်ကကျွန်တော်တို့တာဝန်ဖြစ်ပါတယ်ညာဘောကတော့ Hello God bless you all ဆိုပြီးကျွန်တော်တို့အတွက်နှုတ်ဆက်ဆုတောင်းပေးပါတယ် One Bow One Boom လဲ One Boom လဲကိုဆိုင်ဆိုင်ကအာမင်ဆိုပြီးတော့ပြန်လဲပြီးတော့ဆရာဝင်ကချစ်ကိုထူထားတယ်နောက်သူကဖော်လဲအဲ့လိုပါပဲပြီးတော့ဆက်အေးမောင်ကတော့မင်္ဂလာပါဖဖရာအားလုံးကိုကောင်းချီးပေးပါစေလို့ပြောထားပါတယ်ဟုတ်ကဲ့ပြီးတော့နောင်နောင်နဲ့ဖြူလင်းနဲ့နောက်သူကဖော်ကပဲအာမင်ဆိုပြီးတော့ထူထားတာကျွန်တော်တွေ့ရပါတယ်ရှင်းဆက်ပြီးတော့ကျွန်တော်နောက်ဆုံးအနေနဲ့ဆရာအောင်မိုးနဲ့အတူကျွန်တော်နှုတ်ကပတ်တော်လေ့လာရအောင်အားလုံးမင်္ဂလာပါကျွန်တော်တို့ဖခင်ယေရှုတော်ကြောင့်နော်ခုနပါစတာကံဘွိုင်းရောအရှိမရှိတဲ့ဆရာများလဲပြောခဲ့တဲ့အထဲမှာကျွန်တော်တို့ကြားခဲ့ကြရပြီဖြစ်မယ်ဒီတကွာတရဲ့နောက်ဆုံးသင်ခန်းစာဖြစ်တဲ့မဟာတိုက်လံပွဲဘယ်ကစခဲ့သလဲဘာကြောင့်တိုက်လံပွဲဖြစ်ပေါ်ရသလဲတိုက်လံပွဲရဲ့အဓိကအောင်နိုင်ရှင်ကဘယ်သူလဲဆိုတာဒါကျွန်တော်တို့သင်ယူခွင့်ရခဲ့တဲ့အတွက်ကြောင့်ဘုရားသခင်ကိုအထူးကျေးဇူးတင်တယ်။တော့ဒီကနေ့ကျွန်တော်တို့အောင်းနိုင်သူဘက်ကနေယက်တီဖို့ရန်ဘုရားသခင်ကကျွန်တော်တို့ကိုပြင်ဆင်ထားပေးတဲ့နော်အရာရဲ့နော်နောက်ဆက်တွဲတွေဘလို့တွေဖြစ်လာမလဲဆိုတာကိုလည်းဒီတစ်ပတ်သင်ခန်းစာမှာကျွန်တော်တို့သင်ယူနေရတာဖြစ်တယ်။ဒါကြောင့်မို့ဘုရားသခင်ကကျွန်တော်တို့လူသားတွေနားမလည်နိုင်တဲ့အရာမဟုတ်ဘဲနဲ့
လူညံနဲ့နားလည်မိသလောက်အရာအလုံးကိုကျွန်တော်တို့ကိုသွန်သင်ပြသထားပေးတာလဲကျွန်တော်တို့တွေ့ရ။နော်ဒီဥပုသ္စာပြေရေးသားတဲ့ဆရာကြီးကကျွန်တော်တို့မျော်လင့်ခြင်းအသင်းသူအသင်းသားတွေထဲမှာနောက်ဆုံးသောနေ့ရက်ဆိုင်ရာအဖြစ်အပျက်ကိုသူတစ်ပါးကိုဝေမျှဖို့မဝတ်မယဲဖြစ်နေတဲ့သူတွေဘယ်နှယောက်ရှိသလဲဒီထဲမှာသင်တဲ့ကျွန်တော်ပါဝင်နေသလားเนาะဒီနောက်ဆုံးသောနေ့ရက်ဆိုင်ရာဖြစ်ပျက်မဲ့ဖြစ်စဉ်ကိုကောင်းကောင်းနားမလည်ပဲရှိနေသေးသလားဒီတစ်ပတ်ဥပုသ္စာပြေသင်ခန်းစာဟာเนาะနောက်ဆုံးသောနေ့ရက်ဆိုင်ရာရဲ့เนาะကဘာကြီးရဲ့နောက်ဆုံးဖြစ်ရက်เนาะနောက်ဆုံးတကနောက်ဆုံးဖြစ်ရက်ကိုတခုပြီးတခုเนาะကလကာဖွင့်ပေးသွားတာဖြစ်နေတယ်เนาะဒါကြောင့်ကျွန်တော်တို့ဟလာဒီသင်ခန်းစာတစ်ခုလုံးကိုကောင်းကောင်းနားထောင်ခဲ့တဲ့သူဖြစ်မယ်ဆိုရင်တော့เนาะသူ့ရဲ့เนาะဘေးဒဏ်ကျရောက်လာမယ့်အကြောင်းတွေပါစတာမန်ပြီးပြောသွားတယ်ခရစ်တော်ဒုတိယအကြိမ်ကျွာလာမယ့်အကြောင်းတွေနှစ်ပေါင်းတစ်ထောင်ကာလနဲ့နှစ်ပေါင်းတစ်ထောင်ရဲ့အဆုံးဖြစ်ပြမယ့်အကြောင်းเนาะကျွန်တော်အပိုင်းကတော့ the two eternities เนาะသာဝရเนาะနှစ်ခုပေါ့เนาะသာဝရနှစ်ခုကတော့သာရသေးခြင်းနဲ့သာရရှင်ခြင်းပဲเนาะဒီထဲမှာဆိုရင်เนาะကျွန်တော်တို့ဆွေးနွေးစရာအကြောင်းလေးတွေရှိပါတယ်เนาะအများကြီးရှိတယ်ဒီထဲမှာမှာကျွန်တော်တို့ခုနကဆရာယူစိန်နေပြောခဲ့တဲ့အကြောင်းအရာအဆက်လေးကိုနည်းနည်းလေးကျွန်တော်တို့ focus လုပ်ပြီးတော့သွားရအောင်ဆရာကြီးခုနကပြောခဲ့တာကတော့သာရเนาะမီးလောင်မယ်ဆိုတော့เนาะမီးနဲ့ဖြက်စီးမယ်ဆိုတဲ့အပေါ်မှာဆိုရင်တော့လူတွေကကြမ်းပိုက်ဖတ်ပြီးတော့ဘယ်လိုမျိုးအ내ဖွင့်ကြသလဲကျွန်တော်နည်းနည်းလေးအကြောင်းအရာလေးရှာရအောင်เนาะဆိုတော့ဗျာဒိတ်ကျမ်းခန်းကြီး20အငယ်6မှာတော့ထိုသူများသည်မြေကြီးမျက်နာပေါ်သို့တက်၍တန့်ရှင်းသူတို့၏တက်ကို၎င်းချစ်ပွေသောမြို့ကို၎င်းဝိုင်းကြ၏ထိုအခါဘုရားသခင်ထံတော်ကောင်းငင်မှကြာ၍သူတို့ကိုမျိုးလေဤလို့ပြောထားတယ်เนาะဒီအထက်မှာကျွန်တော်တို့အနေနဲ့ပို့ပြီးတော့เนาะတတိချက်ဆရာကောင်းတဲ့ကျမ်းပိုက်တစ်ခုရှိတယ်เนาะအခန်းကြီး20အငယ်7ကနေ25မှာဆိုရင်ကျွန်တော်တို့ကြည့်လိုက်တဲ့အခါเนาะဒီမှာတော့sorry အငယ်30เนาะ30မှာအခန်းကြီး20အငယ်30မှာသူတို့ဒီနေညမပြတ်ကဘာအဆက်ဆက်ပြင်းစွာသောဝေဒနာကိုခံရကြလက်တံဒီချမ်းပိုက်ကိုလူတွေကအ내ပွင့်တဲ့အခါကျတော့သာဝရเนาะငရဲမီးဟာအစင်လောင်ကျွမ်းနေမယ်เนาะရက်တန့်ခြင်းမရှိဘဲနဲ့เนาะဒီအထဲမှာကြာရောက်တဲ့သူတွေကလည်းเนาะအသက်သေးဆုံးခြင်းမရှိဘဲနဲ့သာဝရကန့်နဲ့ရောတဲ့မီးထဲမှာဆိုရင်เนาะကဘာအဆက်ဆက်ပြင်းစွာသောဝေဒနာကိုခံရကြမယ်ဆိုတော့เนาะလူကဟလာမီးရတောက်လျှောက်လောင်နေပြီးတော့အလောင်ကျွမ်းခံရတဲ့အပြစ်သားเนาะအပြစ်ကိုမစွန့်လွတ်ခြင်းနဲ့အပြစ်သားတယောက်ကเนาะဒီမှာဆိုရင်မသေးတော့ဘဲနဲ့သာဝရပဲမီးလောင်နေတဲ့ပုံစံမျိုးကိုလူတွေကနားလဲကြတယ်เนาะဒါမဲ့ကျွန်တော်တို့အဲ့ဒါနဲ့ပတ်သက်ပြီးတော့ဥပုသ္စာပြေဆရာကြီးဟာเนาะကျွန်တော်တို့ကိုဘယ်လိုမျိုးသိစေချင်လဲဆိုတော့เนาะစာလံကျမ်းအခန်းကြီး39အငယ်20မှာသူပါပြောသလဲတမန်ကျမ်းစာကဘယ်လိုပြောထားသလဲမတရားသောသူသည် sorry စာလံကျမ်းအခန်းကြီး39เนาะအငယ်20မှာเนาะ okay မတရားသောသူတို့မူကားပျက်စီးခြင်းသို့ရောက်ရကြမည်သာရပြားဤရန်သူတို့သည်ကျက်စားရအရက်ဤအသေးရေကဲ့သို့ဆုံး၍မိကိုဖြစ်လျက်ကွယ်ပြောက်ကြလိမ့်မည်။နော်မိကိုဖြစ်ပြီးတော့နော်ဆရာကြီးတယောက်ဒီ amazing facts တဲ့မှာဆရာကြီး dog bachelor တော့ဘာနဲ့သူပုံစံပြထားတယ်လဲဆိုတော့နော် bible study series တဲ့မှာဆိုရင်နော်မိချစ်ဆန်ကဲ့သို့ပဲနော်မိချစ်ဆန်ကအတိုးအရှေးနော်တခါတဲ့အရွယ်အစားမညီမြဘူးเนาะမတူညီတဲ့အရွယ်အစားနဲ့เนาะကိုယ့်ရဲ့မိမိကျင့်တဲ့เนาะပြုတဲ့အရာတွေအားလုံးကိုတနည်းကြရင်ဘုရားသခင်ကမိမိရဲ့အကျင့်စရိုက်ကိုအခြေခံပြီးတော့တရားစီရင်မှာဖြစ်တဲ့အတွက်ကြောင့်
เนาะมีจะสันเลียตะกาเดลองจ้วนจ้วนจ้วนนอกมีซากုံตัวได้อธิเนาะดีกะนี่ကျွန်တော်တို့ရဲ့အသက်တာမှာเนาะဒီအဆုံးကာလမှာကျွန်တော်တို့ရဲ့လုပ်ခဲ့တဲ့အရာတွေအားလုံးကိုကျွန်တော်တို့ပြန်ပြီးတော့ဘုရားရှင်အရှိမเนาะဖုံးကွယ်မရပဲနဲ့เนาะခုနဆရာသမားကြီးတွေအရှိမပြောခဲ့သလိုပဲเนาะဒါကြောင့်ဒီမှာဆိုရင်เนาะကျွန်တော်တို့ prophet မကြီးเนาะဖြစ်တဲ့ Ellen G. White အနေနဲ့เนาะဒီမဟာတိုက်လှန်ပွဲကြီးစာအုပ်စာမျက်နှာเนาะ666နဲ့668မှာเนาะဒီမှာနားထောင်နေတဲ့သူတွေသတိချက်စေခြင်းနဲ့စိုးရုံလွန်းသောကဘာသာအားလုံးသည်ဘုရားရှင်ဤပြင်တော်ရှေ့၌ယက်နေရ၍ကောင်းကင်ဘိုးချေရှင်ဤအုပ်ဆိုးခြင်းကိုစန့်ကျင်ခဲ့သောအပြစ်ကိုခံယူနေကြသည်အယူခံဝင်ရန်အခွင့်အလမ်းများလည်းမရှိတော့ပါအကြောင်းပြเสียရာစကားလည်းမရှာမရတော့ပါသာဝရသေးခြင်းပြစ်ဒဏ်ကိုခံယူရမည်ဟုအမိန့်တော်ကြလာတော်သည်ဒါကြောင့်ဒီမှာရှိတဲ့မိတ်ဆွေတို့เนาะကျွန်တော်တို့အနေနဲ့တနေ့ဘုရားသခင်ရဲ့ရှေ့တော်မောက်မှာလူတိုင်းเนาะမတည့်ရက်လျက်เนาะငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသမျှအတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပြင်ရှင်း၌ပေါ်လာရကြမည်။ကောရိန္သုဒုတိယစာဆောင်အခန်းကြီး5အငယ်10မှာเนาะဒါကြောင့်ကျွန်တော်တို့အားလုံးဟာသခင်ခရစ်တော်ရဲ့เนาะပေးမဲ့เนาะကျွန်တော်တို့ကိုပေးမဲ့ဓာရအသက်စုကိုကျွန်တော်တို့လက်ခံမလား။ဒါမှမဟုတ်ရင်เนาะမိမိကြိုက်နှစ်သက်တဲ့အပြစ်ရဲ့နော်ဆွဲဆောင်ရနောက်ကိုလိုက်ပြီးတော့သာဝရပျက်စီးခြင်းတွေကိုသင်ရွေးချယ်မလားဒါသင်ရဲ့နော်ရွေးချယ်စရာအပိုင်းဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီမှာရှိတဲ့ညီကိုမောင်နှမတွေနော်ကျွန်တော်တို့ဒီသင်ငန်းစာကိုဒီတပတ်ရဲ့နောက်ဆုံးဒီ3လရဲ့နောက်ဆုံးအနေနဲ့လေ့လာရပေမဲ့ကျွန်တော်တို့လက်တွေ့ကြုံဆုံနေရတဲ့အရာတွေအပေါ်မှာတမန်တရားကိုအမြဲတမ်းဆွဲလန်းပြီးတော့အဆုံးတိုင်အောင်သစ္စာရှိတည်ကြည်သက်ရှင်နိုင်တဲ့သူတွေဖြစ်နိုင်ကြပါစေ။သင်တို့တူးစီပေါ်ဘုရားရှင်ကောင်းချီးချပေးပါစေ။အာမင်။အာမင်။သူကျေးဇူးတင်တဲ့ Greek ပညာရှင်တွေ Hindu Buddhism ယုံကြည်သူတို့ရဲ့ယုံကြည်ခြင်းတွေမှာကောင်းကင်ဆိုတဲ့နေရာကတကယ်တမ်းကျတော့အချိန်မဲ့နေရာမဲ့ပြီးတော့ခန္ဓာမဲ့နဲ့ဝင်ရမဲ့အရာ။အာတချို့ဆိုရင်တော့နိဗ္ဗာန်ဆိုတဲ့ဘာမှမရှိတဲ့နေရာတနည်းအားဖြင့်အိုနာတည်ခြင်းပြီးတော့အသက်ရှင်ခြင်းဘာမှမရှိတော့တဲ့နေရာဒါပေမဲ့အတိတ်ပဲမရှိတဲ့နေရာတစ်ခုကဲ့သို့ရှိတော်လဲပဲဒီကနေ့ကျွန်တော်တို့ခရိယန်တွေအနေနဲ့တမန်ကျမ်းစာရဲ့ဖော်ပြချက်အရကောင်းကင်တည်တဲ့မြေကြီးတည်ဆိုတာတကယ်ရှိတော်အရာဖြစ်တဲ့ကျွန်တော်တို့မှာဝိညာဉ်ပဲရောက်ပြီးတော့ခန္ဓာကိုယ်ကမရောက်ဘူးဆိုတာမျိုးမဟုတ်ပဲနဲ့ခန္ဓာစိတ်ဝိညာဉ်သုံးခုစလုံးကအဲ့ဒီနေရာမှာဆန်စားရမှာဖြစ်ပြီးတော့ကျွန်တော်တို့ဒီလောကမှာပျော်ရွှင်တဲ့ပျော်ရွှင်မှုထက်နိုင်ရှင်လို့မရတဲ့ပျော်ရွှင်မှုနဲ့ကျွန်တော်တို့အဲ့ဒီမှာထာဝရနေရာမှာဖြစ်တဲ့ဆိုတာလေးကိုကျွန်တော်အနေနဲ့ပြောပြချင်တယ်ကျွန်တော်တို့ယုံကြည်ခြင်းဟာအစစ်အမှန်ဖြစ်တယ်တင့်အနေနဲ့ဒီလောကမှာရှိတဲ့ပျော်ရွှင်မှုတွေလောက်နဲ့တင့်ဘဝကိုအဆုံးမတတ်မိဖို့ကျွန်တော်တို့မှာမျောလင်းချက်ရှိတယ်အဲ့ဒီမျောလင်းချက်ကမကြခင်ရောက်လာမှာဖြစ်တယ်အဲ့ဒီမျောလင်းချက်မရောက်ခင်တင်စိတ်ဓာတ်ကျသွားခြင်းမရှိဘဲနဲ့အဲ့ဒီမျောလင်းချက်ကိုလုံးဝလုံးဝအလွတ်မထားဘဲနဲ့တင့်အနေနဲ့အမြဲတမ်းကြည်ကျပါအောင်စုပ်ကိုင်ဖို့ခရစ်တော်ကိုသာလင်းရှုမြော်ဖို့ပြီးတော့သူရဲ့ဂတိတော်တွေကိုအမြဲတမ်းဆွဲလမ်းဖို့ကျွန်တော်အနေနဲ့ဒီတပတ်သင်ခန်းစာကိုဒီများနဲ့ကျွန်တော်အဆုံးသတ်ခြင်းနဲ့လာမယ့်အပတ်မှာတော့ကျွန်တော်တို့ရှင်လူကာခရစ်ဝင်ကျမ်းကျွန်တော်တို့လေ့လာမှာဖြစ်တယ်ကျွန်တော်ရှမင်ှာမတော့ကုအရှင်မာကု sorry ဟုတ်တယ်ကျွန်တော်မှာတော့စာအုပ်ရထားပြီဒါမဲ့ဒါတော့ကျွန်တော်အင်္ဂလိပ်နဲ့ချင်းလိုပဲရှိသေးတယ်မြန်မာလိုတော့ကျွန်တော်တို့မြန်မာနိုင်ငံနဲ့ထုတ်တဲ့စာအုပ်တော့ရပြီPDF file အနေနဲ့ရရှိပြီးပြီဖြစ်တယ်ကျွန်တော်တို့ဆရာတွေဂိုင်ဖို့အထူးအနက်ဖွင့်ကျမ်းပါတဲ့စာအုပ်လေးတော့မကြာခင်ထွက်လာမှာဖြစ်တယ်ကျွန်တော်အနေနဲ့ဒီအမေရိကမှာရှိတဲ့လူတွေစာအုပ်လိုချင်တဲ့လူတွေရှိမယ်ဆိုရင်ကြိုတင်ပြီးတော့မှာထားဖို့မေတ္တာရပ်ခံခြင်းနဲ့ပြီးတော့ကျွန်တော်တို့လာမယ့် quarter တစ်ခုလုံးမှာတော့ရှင်မာကုခရစ်ဝင်ကျမ်းကို
တစ်ခုပြီးတစ်ခုလေ့လာမှာဖြစ်တယ်ဆိုတော့အရင်စိတ်ဝင်စားစရာကောင်းကျွန်တော်မမရဲ့အခန်းကြီး16ရှိလားမသိဘူးเนาะအခန်းကြီး16ထိရှိမှာဖြစ်တယ်ဆိုတော့အခန်းကြီး16ထိရှိတယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့တရက်တခန်းကျော်ကျော်လောက်လေ့လာရမှာဆိုတော့ကျွန်တော်တို့လေ့လာလို့ပြီးနိုင်တဲ့လောက်ရှိပါတယ်ဆိုတော့ဖိတ်ခေါ်ခြင်းနဲ့ရှင်မာကုခရစ်ဝင်ကျမ်းကိုလေ့လာတဲ့အခါမှာကျွန်တော်တို့အနေနဲ့ကျမ်းစာတအုပ်ပြီးတော့တကြောင်းပြီးတကြောင်းလေ့လာခွင့်ရမှာဖြစ်တယ်ကျွန်တော်ပို့ပြီးတော့စိတ်ဝင်စားတဲ့ biblical teaching ဖြစ်တဲ့ပုံစံမျိုးပေါ့ကျွန်တော်เนาะအဲ့ဒါကျွန်တော်စိတ်ဝင်စားပါတယ်ကျွန်တော်တို့ဒီကနေ့စီဝေးပြန်လဲရုပ်သိမ်းဖို့နိုင်တဲ့ကျွန်တော်နေနဲ့ခဏလေးဥညွတ်ပြီးတော့ကျွန်တော်တို့ဆုတောင်းကြစို့ကောင်းကင်ဘုံရှင်မြစ်တော်ရှင်ဖဖရာတကွာသာလုံးကိုရောဆောင်ရှောက်ပို့ဆောင်တယ်ဒီနေ့ညနေလဲကောင်းမွန်စွာပြီးဆုံးခွင့်ပေးတယ်ကိုရောယေရှုတင်တယ်ကိုရောဖရာကိုရောချစ်ချင်းမြတ်တာဖြစ်တယ်စာတန်ကတော့အဲ့ဒါကိုနီလာမျိုးစုံသုံး၍ကိုရောရဲ့ပုံရိပ်ကိုကိုရောရဲ့ရုပ်တွင်တရံကိုဖျက်ဆီးဖို့ကြိုးစားတယ်ကျွန်တော်တကွာတာလုံးကျွန်တော်ပြောပြီးပြီဖြစ်တယ်ကိုရောရဲ့ချစ်ချင်းမြတ်တာကိုရောရဲ့ရွေးနုတ်ချင်းနဲ့ကိုရောကျွန်တော်တို့ကိုတခါပြန်လဲ၍ကောင်းကင်ကိုခေါ်သွားပြီးထာဝရအသက်ကိုပေးမယ့်အကြောင်းကျွန်တော်တို့ပြောသွားပြီးဖြစ်တယ်ယုံကြည်နိုင်ခြင်းခွင့်ကိုပေး၍ယုံကြည်ဒီအတိုင်းသက်ရှင်နိုင်ခွင့်ကိုပေးတော်မူပါကိုရောရဲ့ဂတိတော်ရှိဒီတိုင်းကိုရောရဲ့နိုင်ငံတော်ထဲမှာဝင်စားနိုင်သောသူတဦးချင်းစီတိုင်းဖြစ်စေပါမည်အကြောင်းတကွာတာလုံးပို့ဆောင်တော်မူသောယေရှုတော်လာမယ့်ကွာတာမှာကျွန်တော်တည်သပန်းရှင်မာကုခရစ်ဝင်ကျမ်းကိုသူကလေ့လာနိုင်ဖို့ကိုရောရှေ့ဆက်ကျွန်တော်တို့ကိုကောင်းချီးပေးပါမည်အကြောင်းသခင်ယေရှုနာမကိုမြည်ပြည့်လက်ယူသည်စွာဖြင့်ဆုတောင်းပါ၏ဖာဖရာအာအာမမင်င်အားလုံးကျေးဇူးတင်တယ်လာမယ့်ပတ်မှာပြန်ဆုံတွေ့ကြမယ်ဘိုင်ဘိုင်ပါဘိုင်